วิปัสสนาโนสานาติอุโบภาเกตุเมตตาอนาวสาทุกขะติตังกะลันนะกะติโตละติวิปัสสนาโนสานาติอุโบภาเกตุเมตตาอนาวสาทุกขะติตังกะลันนะกะติโตละติ เอกังเวปริณฑะ4ชะตะมิโตวิปัสสนาโนวิปัสสนาเตยาโกอะเมมะเปชุมะปวามะอะโธเลสิโตโตเมดาโตอะจองอะโจอะกองโซโกขเวญาติเมปัญญาศีลผิดเตตุรกองติ อุโบภาเกอจุตยานะเมโตโกสานาติก้องสวะมะตุยติไนยะไนบาปิอิเอตังวิปัสสนาเตยาชุมะปวามะอาทุโตตุติอนาวสาทุกขะเตตะอะภิเกญญิโน อนาวสาทุกขะตะอภิเกญญิโนขอได้อนาวสาทุกขะชันตาอิตอละไตกะลัง36เสยเสยฤทธิ์ตะไสกะลีโกญะนะกะติเบโลนี้เนมะมะมีนายบาปิอีติโตภะคะวะพุทธเจ้าปะตะคินพะยาศิงกุรอญะจีติ อโหสากรุณาสีตวเมตตาอาภิเหมิงจารอมูแก่บาปิตติเป็นไตหอริกาตาลีติဖြည်းๆလေးဟောရင်သိကောင်းဟုတ်လားအဓိကတော့ပြိဿိဘုဒ္ဓရှင်တော်မြတ်ဒီမှာမိတ်နဲ့စကားလေးကိုမြန်မာလိုလေးနိုင်ရင် วิปัสสนาเตียะကိုအမြဲတမ်းရှုမှတ်ပွားများအားထုတ်နေတဲ့အမျိုးကောင်းသားအမျိုးကောင်းသမီးသည်ဘာကိုအားထုတ်လဲမိမိရာထာတဲ့ယုတ်တရားနာတရားရဲ့အပေါ်မှာကာယ ानु ဘသနာတတိပဋ္ဌံဝေဒနာနုဘသနာတတိပဋ္ဌံစေတ ानु ဘသနာတတိပဋ္ဌံဓမ္မ ानु ဘသနာတတိပဋ္ဌံလို့ခေါ်တဲ့ တတိပဋ္ဌံတရား၄ပါးနဲ့ရှုမှတ်ပွားများအားထုတ်နေတဲ့အမျိုးသမီးပဲဖြစ်ပါစေအမျိုးသားပဲဖြစ်ပါစေဝိပဿနာတရားကစနစ်တကျအားထုတ်ပါအဲ့ဒီပုံကိုအကျိုးနှမျိုးကိုပြိတ္တိုင်တေချာပေါက်တိတိုင်ရနိုင်တယ်ဒါဗုဒ္ဓဘာသာကိုမြန်မာပြန်ရင်ဒါပဲဝိပဿနာတရားကိုစနစ်တကျရှုမှတ်ပွားများအားထုတ်တဲ့ ตรองค์ที่อโจปันนะမျိုးอย่างอโจนะမျိုးเนี่ยปริตัยบาอโจนะမျိုးเลยไอ้อะไรโหโตเตยานะปริตัยเนเนลิอายุปุ่มเลยอาลองโตโตธรรมสวยรอမျိုးรอนี่หอรีลุบวะมาณียะสินกาละมาเลยเป็นสึกชัญญะตาตาเนณีแทผีแทติยอมะโลนี่เด้ วิปัสสนาเตียะကိုတကယ်ကြိုးစားပွားများတဲ့ပုဂ္ဂိုလ်ဟောဒီလူဘဝမှာစိတ်ချမ်းသာသာနေတတ်တယ်ဒါကအကျိုးတစ်မျိုးဟောဒီဘဝကြီးကနေသေသွားပြီတဲ့နောင်ဘဝကိုသွားရတော့မယ်နောင်ဘဝကိုမျှော်လိုက်ပြန်ရင်လည်းပဲချမ်းချမ်းသာသာသေရပြီတော့ချမ်းချမ်းသာသာဘဝကိုကုသွားလိမ့်မယ်အဲ့ဒါပရိသတ် ဘုရားရှင်တော်မြတ်ဒီပါဠိမှာမိမ့်နဲ့လိုရင်းအနှစ်ချုပ်ပဲ။ဒါကြောင့်ခြေသားခြေသမီးတို့မိမိတို့ရရှိထားတဲ့ယုတ်တရားနန္တရားရဲ့အပေါ်မှာဝိပဿနာတရားစနစ်တကျပွားများအားထုတ်တဲ့အမျိုးကောင်းသားအမျိုးကောင်းသမီးမှန်ရင်ငါဘုရားရဲ့သာသနာတော်မြတ်ကြီးနဲ့တွေ့တဲ့အချိန်လူဘဝနေခွင့်ရတဲ့အချိန်မှာကွာ နေ့စဉ်နေ့တိုင်းမင်းတို့ကြုံနေရတဲ့လောကဓာတ်တရား၈ပါးဆိုတာဘယ်သူမှရှောင်လွှဲလို့မရဘူး။ပိဿယလောကရဲ့ရောက်လာတဲ့လူသားတွေလောကဓာတ်တရား၈ပါးရှောင်လို့ရမှာ။ဘာတွေလဲ။လောကဓာတ်တရား၈ပါးကိုပြောပါတယ်လေ။ဟော။လောကဓာတ်တရားပိဿယဘဏ္ဍပါရှိတယ်။
Shibhāne jyōm yasīne lāmīn lo yāne kai shīyā prītā kēng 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 zimītā yodā alūmāyī Lōgatān diyā bāna bāshīne Shibhā mīmāsū kēng chīyāo Kēng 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 āsūntū mīm yodā Shibhā mīmīmā yō alūnāyī tūlāyī bāyī mīyān tā thādī pshīchālāyī tā Shibhā yodā Adūrūvē เมียนะกว่าไม่มาตินทานละมันดีบ่ล่ะไม่ได้นี้เส้นบ่ว่าบ่งนี้โตจ้องนี่ยะได้โลกรันเตียชิบาลาบ่โลจินนาริยะได้อาคาเปาะยะได้อาลาบ่โลจินนาริไม่ยะได้อาคามาใส่ซินยะได้ยาดออจุยันเตมินีเนี่ยอดุรุเนียะได้อาคามาเปาะชวนเนี่ยอายาดออจุยันเตมินีเนี่ยရှင်เวตีกวยกวยได้อาคามางูจุยปูซวยยะได้ ဟုတ်လားမဟုတ်လားဘဏ္ဍာဘာပြီးပြီလဲနေနာကိုကိုပရိသတ်ချင်းမွန်ပြီးဆိုရင်ဟောဟောမဟုတ်ကျင်တတ်တဲ့ပတန်သာကိုကိုကဲ့ရပြီးဆိုရင်ဟုတ်နေတာတော့မှဒေါသတွေဖြစ်တတ်တယ်ဟုတ်လားမဟုတ်လားကဲကျုပ်ကချောက်ပါပြောပြီးတော့နှစ်ပါးလောက်တော့အစ်တင်းလိုက်အောင်စို့တို့ဟောနှစ်ယောက်ကိုလင်မယားနှစ်ယောက်ဘလက်တို့ဝင်ကိုမရောရှေ့တက်စား ဒါဇိမိတရှိတဲ့နှစ်ယောက်ဒူတူတွဲပြောင်းလက်ကုပ်ပြီးတော့လားဒုက္ခဒုက္ခကိုစင်းရဲကိုချမ်းသာစိတ်ချမ်းသာမရိတ္တရဲ့ငကုမရှိဘူးလားဒုက္ခကိုချမ်းသာစိတ်ချမ်းသာရှိတဲ့အခါဒုက္ခကိုစင်းရဲစိတ်စင်းရဲရှိတဲ့အခါအနည်းကျုံနိုင်ဘုန်းကြီးတို့ရဲ့နေစဉ်လှုပ်ရှားနေတဲ့ဘဝထဲမှာဒီလောကဓာတ်တရားဖြစ်ပါသည်ရှောင်လို့လွတ်တဲ့အရာဟုတ်လားမဟုတ်ဘူးဒီတော့ ဟောရင်လောကရန်တရားရှင်ပါနဲ့တွေ့တဲ့အချိန်မှာကိုကိုကိုပရိသတ်ကြီးမှကြောင်လေးတင်ကြီးမယ်ဆိုရင်တော့အဲ့ဒီမှာအဖြေသိပါပြီလောကရန်တရားရှင်ပါတယ်မှာအကောင်လောကရန်နေပါတယ်အဆိုးလောကရန်နေပါတယ်အကောင်လောကရန်လာဖို့လိုချင်တာတွေရပြီဆိုတဲ့နေ့တွေမှာပရိသတ်ကြီးစာမေးဝဲအောင်ရင်လုံးလုံးစောင့်နေတဲ့နေ့အောင်စင်းထွက်တဲ့နေ့အောင်မ ဟာစီဝိုင်းအမြဲဆုံးလုတ်ရကျင်လုံးလုတ်တဲ့နေ့အမြဲဆုံးလို့ထင်တိုင်းပေါက်ရပြီလိုချင်တဲ့ကားကြီးရပြီလိုချင်တဲ့တိုက်ကြီးရပြီဆိုတဲ့နေ့ပျော်ခဲ့ရလားမပျော်ခဲ့ရလားပျော်ခဲ့တဲ့အချိန်တုန်းကပရိသတ်အမှန်တမ်းပြောကြည့်တာအိုးငါတို့ရတာတွေကတနေ့ပြက်အုံးမှာပါလားလို့များစဉ်းစားမိတာများလားမစဉ်းစားမိတာများရပြီတိုက်ကြီးတစ်လုံးရပြီကားကြီးတစ်စီးရပြီဟာစိန်ကဘယ်လောက်ရွှေကဘယ်လောက်ငွေကဘယ
ကိုကားမြတ်တစ်ချက်လောက်လေးပွတ်မြန်သွားလို့ရှင်ပြိတ္တာရင်အဲ့ငါဟာကြီးရချမ်းသာလာဆင်းရဲ့ပြိတ္တာရင်လိုချင်တာတွေမရတော့ကလည်းမရတဲ့အတွက်တောကားတွေနဲ့ပင်မငယ်တဲ့လိုချင်တာတွေရလာပြန်တော့လေအဲ့ဒီရတာတွေအပေါ်မှာစိတ်တည်မထားတဲ့အတွက်ချမ်းသာတဲ့လာဘလောကရန်ကနှိမ့်ဆက်ပြန်နေကောင်းတယ်ပြောပြောဆိုးတယ်ပြောပြောလောကရန်တန်ချက် လူတော်တော်များများသည်မခံတတ်တာများလားခဏရင်ရှိတာများကြည့်ဘူးဒါကြောင့်လာဘောလောကရန်အာလာဘောလောကရန်ရာသောအကျွင်ရန်အသိမင်းနေတဲ့အတူတူနေရတဲ့အခါမှာပျော်လိုက်တာသားတွေသမီးတွေမြည်တွေမြင့်တွေအိမ်မှာများစုံလို့မုံလေးကောင်းကောင်းကိုပျော်ပျော်ပါပါတဟားဟားနဲ့လုံမြန်စားနေဩဒုတိတနေ့သေးခွဲခွဲရအောင်ပါလို့များစဉ်းစားမိတာ မစင်းစားမိတဲ့ပြင်ပရိသတ်ကြီးဟိုကြောက်စင်မှာအမျိုးရှိမယ်မိသားမှာအမျိုးရှိမယ်မိတ္တလာမှာအမျိုးရှိမယ်ဆိုဟဲဒီလိုမှသိရင်ဖုံးဆက်ပြီးခေါ်လိုက်ပါတယ်မိသားစုတွေမတူတူအောင်ထွေးကြမ်းနေတာမယ်ကြံတဲ့လူတော်ပရိသတ်ကြီးစဉ်းစားတာမရှိဘူးလားဟောပရိသတ်ကြီးအကျွေးရအသိမင်းနဲ့နေရာတုန်းကလည်းပဲကိုယ်ဒီမိမိကြီးပြောနေတာကိုအချမ်းရအသိမင်းပြေဆုံးတဲ့လောကရာနှိမ့်ဆက်ခံနေရတာကိုခံရ
Nizi mawa logare ma juniare hori logare dea shibane junavi soye chandazi bhibazi siye di bhibazi agao logare bhibazi asu logare bhibazi be logare lalare anisa doga anadaye amanda boda jene ma kinivi soye agao boma le nidade magaune logare ma le pshidade naya vipadana diyamya dege shumma thayam dita yi
account logger and a doing it, Nitat, Bianoni, Macaburo, Mani, Manari, Machida, Breda, O Gangonole, Yarabo, Gamagong, Pia Oma, Gangonole, Sonabo, Gamagong, the wishing with Queen Oma, Lu, Nitat, Pi, Dad, Say Miadi, We Badana, Atoma, Nitat, Pi, Dad, Bari, Nova Bobla. That's the embrace, We Badana, the Asuma, Wamia, Ado, the Bogodi. ติจาบ่าวไอ้นี่เตียก็ญาณด้วยอ๋ออัธุภีสวยเนี่ยบวชอีเดมาฉันตาสวานิดะเตจုံลาได้โลกนางโกฉัญญ์ตาตาผีตัดเตทีนี้ดีเตียอีก็จ้อญาณีดาเว้สิเดปริตัยกูโกไดไม่หลุพูยดีเตียอีก่ฮู้มาบ่ล่ะลูกนายะดาอศีบีบ่มะเนี่ยบุญญีอ่ะดีนี่จ้อญาณีดาบ่าลุณีดา วิปัสสนาเตียอ้าท้วยหอรินูอโจริยะเดเมโลโจเดบวมาหิเดจုံลาเดโลกะระไนโกอะกองจုံจုံอโซจုံจုံนีแทเดผีแทเดเอ้อล่ะวิปัสสนาเตียอ้าท้วยจีนอโจเวโลจ้อญาณีดามาสิโซเบยี้เมมูเดเฮเตียอ้าท้วยโบเตียฮ้อเดโซล่ะจ้อญาราว่ะเดเตียฮ้อดาบาลุดา เมื่อสวาบยาหัวใจกันเดียสวาโยติยานันเดียบอกมาตะเกะไม่เป็นโลชันตาดียาบาร์เดียวอาจารย์นาเป็นโลยาบาร์เดียนองบัวชันตาเป็นโลยาบาร์เดียนิบันชันตาเป็นโลยาบาร์เดียโลทุกอาจารย์ยาดาเดียอาจารย์อาเก้าเนี่ยเป็นสีดูเรื่องตรงนั้นไม่ตรงนั้นอาจารย์เป็นอะไรหัวใจมาหัวมาเหตุอาจารย์ยาอีเก้าเนี่ยนอกจากอาจารย์บางยาเราเส้นเวลาเส้นเวลาเราต้องจีต้องเล่นดูเลยเฮ้ยหุ่นเด็ดดอกข้องเด็ดดอกหุ่นเด็ดพยาข้องเด็ดพยาสุดเราแซ่บีเราไม่ตรงน
ောင်အထုတ်လိုက်မယ်ဆိုရင်သူကြတော့ဒီဘဝချမ်းသာလောက်တယ်မဟုတ်ဘူးတဲ့ဟောဒီဘဝရဲ့နောက်ဆုံးအချိန်အိယာဓာတ်ကနေတည်တော့မယ်ဆိုတဲ့အနေထားမျိုးရောက်ပြီဆိုရင်တော့ပရိသတ်ကြီးတည်ရဲတယ်တွေ့တွေ့ဝေဝေကြောက်ကြောက်ယွန်ယွန်နဲ့ဩဃာဟိခာငိုဃာညီဃာနဲ့မတည်ရတော့ဘူးလေ။ဘာဖြစ်လို့လဲဆိုရင်အစောကြီးကဝိပဿနာမှနေတော့စက္ကန့်တိုင်းဟောဒီယုံနာနေရဲ့ဖြစ်လိုက်ပေါ်လိုက်ချုပ်ငိမ့်လိုက်မွေးလိုက်တည်လိုက်မွေးလိုက်တည်လိုက်ဆိုတဲ့အမှန်သဘောကိုသိထားတဲ့အတွက်ကြောင့်ဒီယုံတရားကြီးမတည်သေးလို့သာစောင့်နေတာအစောကြီးကယုံနာသည်စက္ကန့်တိုင်းတည်နေတယ်ဆိုရင်အတိကိုမှမရှိဘူးလားဟောရှိနေတဲ့အခါကျတော့ပရိသတ်ကြီးတည်ကျင်တဲ့အချင်းသည်ဒီယုတ်ကအခုမှတည်တာမဟုတ်ငါစဝတရားမှတ်တိုင်းကတည်နေတာပဲယုတ်တွေတည်နေတယ်နာနေတည်နေအသည့်ယုတ်တွေပေါ်လာပြန်တည်သွားမယ်နောက်အသည့်ယုတ်တွေပေါ်လာပြန်တည်သွားမယ်ဒီလိုပဲအသည့်ပေါ်အဟောင်းဖြစ်ပြန်ပြီးတော့အာတည်ပြန်ပြီးဒီသဘောပဲလည်နေတာပဲဆိုတဲ့ဝိပဿနာဉာဏ်လေးများရရင်တော့တည်လဲတည်ရဲတယ်နောက်ဘဝကိုမျှကြည့်နိုင်တယ်ငါဒီလောက်တရားအမှတ်နဲ့တည်မတော့ဘယ်တော့မှမကောင်းတဲ့နေရာမရောက်တော့ဘူးလို့ဒီလိုလည်းပဲယုံကြည်စိတ်ချသွားနဲ့ချမ်းသာစွာနေရပါတယ်ကဲမကောင်းဘူး။ဒါကြောင့်မြတ်စွာဘုရားခြေသားခြေသမီးတော်ဟောဒီလောကရဲ့မှာရှိနေတဲ့ပညာရှိတဲ့အမျိုးကောင်းသားအမျိုးကောင်းသမီးတို့သည်မိမိတို့ရရှိသောယုတ်တရားနန္တရားရဲ့အပေါ်မှာသမထဘာဝနာဝိပဿနာဘာဝနာနှမျိုးတည်းမှာဖြင့်ဖြစ်ပျက်ကုန်မြင်တဲ့ဝိပဿနာတရားလေးများရှုမှတ်ပွားများအားထုတ်လို့နေမယ်ဆိုရင်နဲ့နောင်ဘဝတန်အောင်စောင့်စရာမလိုတော့ပါဘူးဟောဒီဘဝမှာပဲနေတတ်ဖြစ်တတ်တဲ့သဘောတရားတွေနှလုံးသားမှာရလာပါတယ်ဒီဘဝချမ်းသာရောမရဘူးလားဘဝသန္တာရောက်သွားရင်လည်းမင်းတို့ကြိုးစားအားထုတ်တဲ့ဝိပဿနာဉာဏ်သည်အေးပရိသတ်ရေတရားဘုအားထုတ်ရင်တရားဘုဘယ်တော့မှမလျော့ဘူးပရိသတ်နောက်ဘဝလူပြန်ဖြစ်ရင်လည်းလေဒီဘဝကြီးအာထုတ်တာလေဝိပဿနာကိုသင်သိသွားတာပဲရှိတယ်ဒီတရားတွေဒီဉာဏ်တွေကမနေခဲ့ဘူးကိုဘဝနောက်တန်တရာခကြီးပါသွားတာနောက်ဘဝလူဖြစ်မယ်အဲ့ဒီလူဖြစ်လိုက်တာနဲ့တပြိုင်တည်းပြိတ္တရင်လူသားတယောက်ကျင့်သုံးရမယ့်ဝိပဿနာကိုပြန်အာထုတ်လိုက်တာနဲ့တစ်ကနေမစရတော့ဘူးကိုကဒီဘဝတထောင်ဘူးအာထုတ်တိုင်းအဲ့ဒီတထောင်တစ်ကနေပဲပြန်စရမှာတစ်ကနေစရရမှာတော့ဒီဘဝအာထုတ်တာလေဝိပဿနာဉာဏ်များသည်ပါရမီအဖြစ်နဲ့ကိုယ်ကိုလေတခါလေလိုက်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 ပါလာပြီးတော့ဘဝစက်တိုင်းမှာအဲ့ဒီလိုပြန်တာထုတ်ပြန်အာထုတ်တပြေးတပြေးနဲ့ရေအိုးကြီးတစ်လုံးတည်းကိုရေတွေထက်တပုံးထက်
ဟောနောက်တစ်ခါတဘုံထက်နောက်တစ်ခါတဘုံထက်ထဲပါများတော့လင်္ကာဆေဘုံစံကားဝုန်ထက်တော့ရေအိုးကြီးပြည့်သွားတယ်လို့ပဲဒီဘဝမှာဝိပဿနာတွေတရားအားထုတ်ကိုယ်ဘဝထဲမှာဝိပဿနာပါရမီတွေထက်ဟာဒီဘဝတော့ပါရမီကုသလောရောက်မယ်သိသွားပြီနောက်ဘဝရောက်ရင်အဲ့ရေအိုးတွေကရေကိုအစကထည့်ရတယ်မို့တော့ဘူးတဲ့ကိုယ်ထည့်ပြီးသားရေလေးတွေကိုနောက်တစ်ဘုံဆက်ဖြည့်ရတယ်လို့ပဲကိုယ်ကဝိပဿနာတရားအားထုတ
ဒီဥပ္ပိုလ်တပည့်စမိတဆင့်တဘုံမိတဘုံဖြစ်ရင်အိုကြီးပြည့်သွားသလိုပဲဝိပဿနာပါရမီဆိုတာဒီဘဝအထုတ်ဒီဘဝမှာကုန်ခဲ့တာမဟုတ်ဘူးဘဝတန်တရာမှာပါရမီအဖြစ်နဲ့ကိုယ်နှလုံးသားနဲ့တီးပြီးတော့တဘဝပြီးတဘဝတဆင့်မိတဆင့်ရှုမှတ်အားထုတ်နိုင်ရင်အဲ့ဒီမှာဝိပဿနာဉာဏ်မဉာဏ်ခွန်ဉာဏ်ဆိုတာပါရမီပြည့်တယ်လို့ခေါ်ပါတယ်ဒီတော့အချင်းကြီးဖြစ်သွားသလားမဖြစ်ဘူး
ตุเมตตาตอกาวะสุอะจองโจโกขွဲจาติญญ์ปัญญาရှင်ဖြစ်တဲ့မျိုးကောင်းသားယရဏအမျိုးကောင်းသမီးယရဏသည်ဥပဘာကေအကျိုးတရားနှမျိုးတို့ကိုပြိတ္တိအကျိုးတရားဗနမျိုးရလဲဥပဘာကေအကျိုးတရားနှမျိုးတို့ကိုဇာနံတိတိလေတိနိုင်ပါယညာလဲရနိုင်ပါဤနောက်ထပ်စကားတစ်ခွန်ပြောလိုက်တယ်ဘာလဲဆိုရင် ဣဒံဤကဲ့သို့ဝိပဿနာတရားရှုမှတ်ပွားများအားထုတ်ခြင်းသည်အနာဝဇဒုက္ခသာအပြည့်ကင်းခြင်းလို့ခေါ်တဲ့ချမ်းသာဒုက္ခဤသောလသိကလံ26စိတ်ဆင်း၍တစိကလေးကိုများနဂတိပဲလို့နီးနေမှမမီနိုင်ပါဝိပဿနာတရားအားထုတ်လိုက်တဲ့ပုဂ္ဂိုလ်ရဲ့ရတဲ့အကျိုးကိုလေ အနာဝဇဒုက္ခလို့ခေါ်တဲ့အပြစ်ကင်းတဲ့နေခြင်းကြောင့်ရတဲ့ချမ်းသာကိုဆချောက်စိတ်စိတ်လိုက်တဲ့အဲ့ဒီချမ်းသာဘယ်တော့ကောင်းနေပြောပြောအဲ့ဒီဒစိတ်ကလေးတော်မှအဲ့ဒီချမ်းသာကဝိပဿနာအထုတ်တဲ့ချမ်းသာကိုမမီဘူးတဲ့အဲ့တော့ဒုတိယနာမပြောဒီတရားကိုဖျားခေါ်တာပါဘသူခေါ်တာလဲဒုတိယနာပြိဿလူတိုင်းသိတဲ့အနာတပိန်တထေးကြီးဆိုရင်လူတိုင်းမသိဘူးလား ရှင်တော်မြတ်ဗျာဇေတောရွှေကြောင်းတော်မှာတရင်သုံးဆံမြော်တော်မူတဲ့အချိန်အနာတပိန်တထေးကြီးရဲ့ဘဝဖြစ်စဉ်လေးကိုစံပြနမူနာထားပြီးတော့ဒီတရားကိုဟောတာဘယ်သူကနမူနာထားတာလဲဒုတိယနာပရိသတ်အနာတပိန်တထေးကြီးကိုတို့ကြားဘူးတယ်ဆိုရင်အနာတပိန်တထေးကြီးစင်ရဲသားလားတထေးလားဟောအစားတည်းကအနာတပိန်တထေးလို့ပြောထားတာဒါမှမှားလို့ပဲရအောင် แกอนาถเป็นตะทีนี่ลောกีชั้นตาฤทธิ์ส่งจวยว่าได้ตะทีဖြစ်တယ်လို့ပဲတဲ့လောကုတ္တရာတရားအစင်းနဲ့ကြည့်ရင်သူဒီပဲအစင်းပဲစင်းလဲသောတာပန်ဒီတော့ပြိဿာရေအနာတပင်တထေးကြီးကိုစံပြရှေဆုံးမှာထားပြီးတော့မြတ်စွာဘုရားဒီတရားကိုဟောတော့ဘာတွေဟောလဲဆိုအဲ့ဒီမှာချမ်းသာ၄မျိုးကိုဟောတယ်ဘာ၄မျိုး เจตจิตตมิโรหอริลุบวะลุโลกะมาภิญมิโนอัตวะยะไนกวินศีเดชันตา4မျိုးရှိပါတယ်အဲ့ဒီชันตา4မျိုးကိုမင်းတို့ရအောင်ရှာရမယ်အနာသဘင်တတိကိုအကြောင်းပြုမြတ်စွာဘုရားဟောလိုက်တာပါ4မျိုးကိုရှာရမယ်နံပါတ်1ชันตาကပြိတ္တိအဋ္ဌိဒုက္ခတဲ့ပြောကြည့် ပါဠိလိုမြန်မာကိုပြန်လိုက်ရင်ပါဠိကိုမြန်မာပြန်လိုက်ရင်အဋ္ဌိဒုက္ခဆိုတာလောက်တော့သိတယ်ပြောကြည့်အဋ္ဌိဆိုတာတော်မွေအဋ္ဌိဆိုတာမြုံဝေစင်တဲ့အဋ္ဌိဆိုတာမြုံတန့်တယ်မလားအောင်စိုးတို့အဋ္ဌိဆိုတာဟမ်ဩငါလည်းမင်းတို့တော့ရောက်ပဲနာမည်သိတယ်ကွာမင်းတို့ပဲမေးရမှာလားအဋ္ဌိဆိုတာရှိတာမဟုတ်ဘူးလား ရှိတယ်လေနတ်တိနတ်တိကြတော့သူအစားလေးကဘလို့လို့ချမ်းသာမလဲမရှိတာသွားသိတယ်ရှိတာကြတော့မသိဘူးဟုတ်လားအဋ္ဌိပြင်စရောမကြဘူးလားအဋ္ဌိဆိုတာဗာလဲနတ်တိဆိုတာအဋ္ဌိကြတော့သိသလားဘာကြတော့သိလဲဒါနဲ့မှချမ်းသာခြင်းလေလိုချင်လိုက်တာရှိချင်လိုက်တာအမလီအဋ္ဌိကြတော့မသိဘူးနတ်တိမရှိတာကြမှသွားသိတယ်အင်းပေါ်လေစပြောတယ်တို့ပြင်ဘလို့နတ်တိဘာမှရှိဘူးဟဲ့ဟုတ်လား
تو بي أدي هي شيء لا ده كمان بيو يا سامي نادي بدي ده أدي ما مدي به هلا هلا أدي دوكا زو بدي ده شيء خاندا يا هني أزيد أنا أم يو ده زر على تطيو لولا ده ناو سين ده سونه زو بدي ده أجو دني ما توه أنا أملي بدي ده هو شيء تيجي نه بالي دو ده نما مية ما ما زو جاو بونه بيا زو هي وده أيما إنغو دوري أسرق أني بقول أي أنا نيا دو ده جيزا ما هي لازم ما ماري سيارة تلو خوانا أملي جو ما رو دني كي لو تايمي شيء لا يكول يا رانا تلو جرو أتي نه نتي كو مدي ولا كي أتي دو كا زو بيو باشان دا شيء شان دا كي دو ده أنا بيدا لو بوا لو لوكا ياو لاي أكو كانا غوي يا لا دي كانا غوي دنة داو مساوي نيلو يا إيه دنا نعم زامين سامي كانا غويي أشيني لو ديناي سابو مشايعم لا هومي كانا غويي شيلو هوبو يا مشايعم نيمي كانا غويي شيلو تايلينه كونغولي نيبو كالي كونغول سيبو مشايعم لا ملي جوامي كانا غويي شيلو سيني شويلين غويلين ما بايعم لا ما ميزنا نيجي هوبو بابجوعين تباجينه نعاجينه نينو غاو يداو يلوجاو لا جوانے کھانا کوئی اسی نہیں رہا اگونوں جی لائے بیسا میاں بولا ایسا میاں معلوم یو للل للل نے مجھو آولا بینے گا ہم آتی مجھو آولا میاں معلوم جوانا مجھو آولا نہیں ہوا دیو تو دی دیتا پری دائی گلب یہ میاں دو کھولو نکھاؤں موڑی با میاں ستھا اینا ٹھوکا اینا اٹھی دو کھا نے لودا رائیں لودا رائیں اٹھی دو کھا سیدے چھاندا شامنی بولا سیدے چھاندا کو شارم یا صحبیا ابھی بیو دلا شاغو شايام مشاوين ايقا ساقا بيوغا باقا لايا لايا نينا ادا برسوبيا مجايدا فواندكو يالا سابو نيبو غوبو جوابو شايام بيني دايا اتي دوخاني شالو جاميا يالا بي سوين بريداي چاندالا سين چاندالا بو بريداي كوما اي مشياني بيدو اي نيتلون باي مي سوين مچاندالا ها اي نياني بريداي سيواي دي جيني قون تايجي ملي دو دالا ساو بي بي زوين كي بيزين دا چاندا لا سيين هو ادي دو هو دو نو دا دو سي جو شي تاكي دلون باي مي دو كاي يو دو ساني يو دو ملي اتيا سيني شوي دو فوين دي دو بيو دو جا ديارة تيه ولي ميه كي ملي داي شي دا دي ميا بيا مي سيني دو شي دي او تي دو بيو لو مقاون ملي ما ني فوني با بي لو با بي دو دو بي فوني دو لي جاو داي سا دي دا نوا جي يارة ملي داي دو اي نيو جاو داي جاو لي لو بيو لي ผู้เจ้าตัวเนี่ยหลุดเรียนไปได้บ่มโนกูเจ้าก็ละซ่องเห็นซ่องเนาะทีนี้เราท้าแกไปซะเจ้าก็เลยฉันซื้อก็เลยไม่ใช่ฉันซื้อไม่ใช่เราไปได้แกตุยเนี่ยเอาตั้วจะอย่างเอาไปได้ยีตันบัวตรงๆท้านั่นแหละตะมะโดตะแจ๋วตะชีตะจองกูเลยไอ้เนี่ยไม่อยากพูดเนี่ยซะไปได้ซ่องบ่ลงเลยย่าๆๆยีอ่ะเบยอ่ะบ่กองละมันแล้วไม่รู้กูเลยดีเนี่ยแล้วบ่มันไม่ดีหรอล่ะไอ้ตาเกด้าซอซะไม่อยากพูดเนาะๆเฮ้ก็เมียไอ้บ่ายนี่ง
ပထမတော့ညွှန်တာပဲဘုရားဘာလာမလာတော့ခေါ်ပါပြောလာကမရှိတဲ့အချိန်တွေမှာပြိတ္တာကြီးရှိတဲ့ဟာလေးကိုပဲဒီကကြည့်ပြီးတော့ဘာဖြစ်မှလဲညာဖြစ်မှလဲဒါထန်စောင့်နေရတာမစင်းဘူးလားဟာပြိတ္တာအခုရှိလာပြီဆိုတော့အမလေးဘုန်းကြီးတပါးပြောဆိုဆရာတော်ကြောင်းကြီးကတော်တော်အိုးနေပြီပြောကြလိုက်မယ်အပြိုစောင့်နေတာဘာဖြစ်လဲပြိုမှလူမဲလူဘောမှာကွာအခုတော့ပြိတ္တာဘယ်ကြောင်းပြိုမလဲဆိုတော့အပြိုရှင်တဲ
ရှာလေရှာပြီးတော့တကယ်ခံစားခွင့်နဲ့ရှိတဲ့အဋ္ဌိဒုက္ခကိုရအောင်ရှာတယ်။ကဲဖခင်ကပရိသတ်ရှင်ချမ်းသာကိုရှာခိုင်းလားမရှာခိုင်းလား။လောကီလူဘဝမှာနေဖို့ရန်စားဖို့ရန်ဟိုဖို့ရန်ကြွားဖို့ရန်အတွက်ပရိသတ်ရှင်နေရွှေရင်ငွေရှာကြပါတိုက်တိကားရှာကြပါဆောင်းရောင်းသုံးဆောင်တွေကိုရှာကြပါတဲ့ရှင်တော်မြတ်ဖခင်ကရှာခိုင်းပါတယ်။သို့တော်တော့ရှာခိုင်းနေဆိုတော့ ဒုတိယနံပါတ်3ထဲရှာဖို့မဟုတ်ဟောဒီမှာဘုရားစကလုံးတစ်လုံးတွန်းလိုက်တယ်ရှာတော့ရှာရမှာတော့တဲ့မင်းတို့ဘယ်လိုရှာမလဲဆိုရင်ဥဋ္ဌာဏဝရိယာတိကတော်တဲ့နံပါတ်1ထားကြွလုံးလဝရိယာနဲ့ရှာရမယ်ပြောဘယ်လိုရှာမလဲနံပါတ်1ကထားကြွလုံးလဝရိယာနဲ့ရှာမယ်နံပါတ်2ကိုယ်ခန္ဓာကိုချွေးနဲ့သွေးကိုယဉ်ပြီးတော့ရှာရမယ်
ကိုယ်ရတဲ့ခန္ဓာကိုယ်ကြီးကိုပညာနဲ့ရင်းပြီးတော့ချွေတတ်အောင်ရှာမယ်ကာယအာကိုရင်းပြီးတော့ချွေတတ်အောင်ရှာမယ်ညာနာအာကိုရင်းပြီးတော့ချွေတတ်အောင်ရှာမယ်သူများရှာထားတာကိုအချောင်ယူဖို့မဟုတ်ဘူးဝရိယနဲ့ရှာရမယ်ကိုယ့်ရဲ့ကာယအာညာနာအာကိုအကုပ်ပြီးတော့ရှာရမယ်နောက်တစ်ချက်ကပြိတ္တိဓမ္မနဲ့ရှာရမယ်တရားသဖြင့်ရှာတဲ့ရှာနည်းဖြစ်ပါစေဘယ်လိုရှာမလဲ ရှာရင်လည်းတရားနဲ့အညီရှာပြီးတော့ရလာတဲ့ငွေကြေးပစ္စည်းများသည်လည်းပဲတရားနဲ့လျော်ညီတဲ့အကျိုးအမြတ်ချမ်းသာများဖြစ်ပါစေတဲ့အဲ့ဒီချမ်းသာမျိုးကိုမင်းတို့ရအောင်ရှာကြ။ကဲရတော့ဘုရားပရိသတ်ရေလောကထဲမှာချမ်းသာရှာနည်းတွေမပင်ဘူးလား။အဋ္ဌိတုကရှိအောင်ဘာလို့ရမလဲ။ရှာမယ်အဋ္ဌိတုကရှိတဲ့ချမ်းသာကိုရအောင်ရှာ။ရှာရင်တော့ထင်ထင်ရှာလို့မရဘူး။ မဟုတ်တဲ့နည်းတွေနဲ့မရှာနဲ့နံပါတ်၁လုံလဝရိယနဲ့ရှာနံပါတ်၂ကာယအာညာနာအားနဲ့ရှာနံပါတ်၃တရားနဲ့လျော်ညီအောင်ရှာနံပါတ်၄တရားနဲ့ညီတဲ့ငွေကြီးအမြတ်ဆုံးဖြစ်အောင်ရှာတဲ့အဲ့ဒါဆိုရင်အဲ့ဒီအဋ္ဌိတုခချမ်းသာနေသည်ကိုကိုကိုပီတိဖြစ်လို့မကောင်းဘူးလားပရိသတ်ရေသမာဇီဝမြတ်မြတ်တာတာနဲ့အတ္တမွေးဝမ်းကြောင်းပြုလာတယ်ဇေယောင်ဇီဝေလုံမဲစာကုန်တော့ကုန်ရောင်းမဲပရိ
ကိုကိုကိုခံစားရတာချမ်းသာလေးကကျင့်တဲ့ပုံမကောင်းဘူးလားမဟုတ်တဲ့နည်းနဲ့ရှာလာရင်ပြိတ္တာရေကိုတိုက်ပေါ်မှာကိုနေနေနဲ့ကိုကကိုထိတ်နှက်နေရတဲ့ဘဝမျိုးမရှိနိုင်ဘူးလားရှိနိုင်တာဘောပြိတ္တာရေအဲ့ဒီလိုနဲ့ကဘာမှချမ်းသာပြီးတော့ထိတ်နှက်နေရတဲ့လူတွေအများကြီးဟုတ်တယ်မဟုတ်လားမဟုတ်တဲ့နည်းနဲ့ရှာပြီးတော့ငါဟာလေးဘယ်လိုမှမပြန်သေးမလဲဘယ်ကမှမပြန်ပေးရမလဲလို့ရှင်း
ဒီနေ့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 ဒ
ချမ်းသာကိုရအောင်ရှာပါရှိတဲ့ချမ်းသာကိုပြည့်စုံအောင်ရှာနိုင်လို့စီတင်ဥစ္စာတွေပိုင်လာပြီးချမ်းချမ်းသာသာနေနိုင်ထိုင်နိုင်သွားနိုင်လာနိုင်ပြီဆိုတဲ့အခါရောက်ရင်ပရိဘောဂဒုစအဲ့ဒီချမ်းသာကိုမင်းတို့သုံးဆောင်ခံစားတဲ့ချမ်းသာအဖြစ်နဲ့ချမ်းသာကိုခံစားကြပါပရိသတ်ရေဖရာဘာကိုခံစားခိုင်းလဲကိုရှာထားတာတွေကိုဘာလို့ခိုင်းလဲသုံးဆောင်ခံစားပါတဲ့မင်းစင်သားသိမ့်ဘယ်နှသောင်းလောက်ချမ်းသာလဲဟမ်သုံးဆောင်ခံစားပါတဲ့မင်းစင်သားသိမ့်ဘယ်နှသောင်းလောက်ချမ်းသာလဲဟမ်အောင်စို့တို့မင်းတို့ခံစားနေလားမခံစားဘူးလားပရိသတ်ရေအဲ့ဒီမှာဘုရားဘယ်လိုခံစားခိုင်းလဲဒါလေးကိုပြောမလို့အတ္တိတုကရှိအောင်ချမ်းသာအောင်လုပ်ပြီးပြီအတ္တိတုကရပြီးပြီဆိုရင်ပရိဘောဂဒုက္ခသာသာခံစားကြကွာသုံးဆောင်ကြကွာတဲ့ဘယ်လိုစားမလဲဘယ်လိုသုံးမလဲဆိုရင်စားလေစားထားလေထား လူလေလူယောအတိဒုက္ခချမ်းသာတဲ့ဒုက္ခကိုရပြီဆိုရင်ပရိဘောဂဒုက္ခပဲလို့များအဲ့ဒီချမ်းသာကိုသုံးဆောင်ခံစားမလဲဆိုရင်စားလဲစားပါထားလဲထားပါလူလဲလူပါကြည့်နော်တချို့ပရိသတ်ချမ်းသာကြွယ်ဝနေပေမဲ့ စားတဲ့နေရာကျတော့အငတ်ခံပြီးတော့စုတာမရှိဘူးလားဒါပဲပရိသတ်ရေစားတော့ဟာဖြစ်တယ်လို့စားနေရတာတော့တိုက်ကြီးနဲ့ကောင်းကြီးနဲ့အကောင်းစားကြီးနဲ့ပရိသတ်ရေတခါတည်းပတ်ဆိုင်အကြီးတော့အကြီးပဲထုတ်လိုက်လို့ရှိရင်လက်တုံနေတဲ့တစ်ထည်များစွာမရှိဘူးလားရှာတော့ရှာထားတယ်မစားရမတော့ရဆုတဲ့လူစားလဲတမျိုးရှိဟောအဲ့ဒါကမစားနိုင်တော့ဘာလဲဆိုရင်ထားဖို့ပဲစုနေတာ စုပဲစုနေတယ်မစားတဲ့လူမျိုးကတမျိုးတချို့ကြတော့ပရိသတ်ကြီးစုတော့မစုဘူးစားတော့စားတယ်ဟောတချို့ကဘာလုပ်လဲ
ချမ်းတော့ချမ်းသာတယ်ဟာချမ်းသာတော့အစုဖို့မစင်စားဘူးစားတော့စားတယ်စားတာကပြိတ္တကြီးကိုပဲစားနေတာကာမဂုဏ်အာယုံမှန်သမျှဟာအယက်တော့မဲဟာတခါလေတခါလေဘီယာတော့မဲဟာနက်ကလတ်တတ်မဲအကုန်လုံးဒီနိုင်ငံထဲမှာနိုင်ငံရချလိသွားပြီးတော့သုံးဖြုံစားတော့ပြီးတော့နေမဲထားရတယ်မို့ကိုရတဲ့စီဝါကိုဟာစားလိုက်တောင်းလိုက်ပြောလိုက်ပါလိုက်ကာမဂုဏ်ခံစားလိုက်နဲ့နေတယ်တချို့ကြတော့လေပြိတ္တကြီးမစားလို့မလားဒါကြ
Sara, Sara, Brida, Simaji, Kamaji, Sani, Bama, Masu, Sam Yamu. Ho, the Jojaro, Sara, Sari, Malu, Tanyo Machine. Kojaro, Gongon Kanzan, if you know, Aluzoe, Chowlaida, Brida, Aze, Alula, Kamizoe, the Gabi, Eniane, Chongji, the Tiri, Miaji, Kojaro Mazauna, Ludo, Ludana. တချို့ကြတော့လေပြိတ္တိလူတော့လူတယ်မဆောက်ဘူးဟာအဲ့လိုတတိမျိုးလေဘုန်းကြီးတို့တွေ့ဘူးလေဘုန်းကြီးကြောင်းအမကြီးတယောက်အသက်60တနှစ်မှာကွယ်လွန်သွားတာ60တနှစ်ကွယ်လွန်60အထိနိုင်ငံစီးသေးတယ်ဟာပြိတ္တိကြောင်မြောင်းကနေလေဈေးရောင်းရင်တုံကြီးနဲ့ကြောင်မြောင်းဈေးမှာအထင်ရောက်အထင်ရောက်ပြီးဘုန်းကြီးကြောင်းရင်းဆောင်တော့တနှစ်လောက်ဆောင်နေခြင်းမှာတလ ไอ้เทียนยาวโน่เมตตาดิสุบิ๊ดลาหลูดาอภวากูษัตตินี่ไล่ก้าได้ขอลาได้อภวากูษัตตินี่ไล่ก้าไปอ่อยดุกข์ยอมมาพะม้อเนี่ยแท็กซี่โหมี้ดา 300 ကျော်တော့တရားအားကောင်းတော့လှူတော့လှူတယ်ပြိတ္တာကြီးကိုကြတော့စားတာမစားဘူးသဘင်မရှိတဲ့ရှိမဲ့သဘင်ဒီလောက်ကလေးကိုလည်းအခါတည်းကိုင်းနေထုံးပြီးတော့ကြောင်မြောင်းဈေးမှာအသက် 60ကျမ်းမာရေးနဲ့အညီစားပါလူစရာရှိတာကိုလှူပါလူလဲလူစားလဲစားအိုစားမဲစားအတွက်ထားလဲထားတဲ့အဲ့ဒါဆိုရင်ပရိဘောဂဒုက္ခချမ်းချမ်းသာသာသုံးဆောင်ခံစားရတဲ့ဆိုရင်အဲ့ဒီခံစားနည်းကိုပြောတာဟာထင်းနေစားရံကားပြီးတော့နေဖို့ပြောတာမဟုတ်ဒါကြောင့်မြတ်စွာဘုရားကအတ္တိတောကရှိအောင်ချမ်းသာအောင်လုပ်ပြီးပြီဆိုရင်ပရိဘောဂဒုစ္စ လူရာနဲ့ပဲလေမပြီးနဲ့ကိုကျမ်းမာရေးကိုအထိကိုက်ခံပြီးမစားပဲလဲမနေနဲ့ကျမ်းမာရေးနဲ့ညီအောင်လဲစားမယ်နေမယ်ဝတ်မယ်ဖရာသာသနာဝင်လဲလှူမယ်ဟာအိုစာမင်းစာတို့လဲထားမယ်အဲ့ဒါဆိုရင်မြတ်တာတဲ့သုံးဆောင်ခံစားခြင်းဖြစ်တဲ့အတွက်ကြောင့်ပရိဘောဂဒုက္ခတဲ့အဲ့ဒီချမ်းသာဟာလဲမင်းတို့တကယ်ရှာရမယ်ချမ်းသာကဲပရိသတ်ရေချမ်းသာဘယ်နှမျိုး နံပါတ်3ဒုက္ခကြတော့အာနနိယဒုက္ခပြောကြည့်အာနနိယဒုက္ခဆိုတာပြိဿယ်ကျွေးကင်းတဲ့ချမ်းသာဘာချမ်းသာဟောဒီလူတွေလေအမှန်တိုင်းသာပြောပြန်မပြေးသာနေမယ်ကျွေးရှိတဲ့လူဟောဒီထဲမှာလက်မှတ်ထိုးခဲ့ပါလို့များကြောက်ကဟိုမှာစာအုပ်တုံးနဲ့ထိတ်ကဆောင်းရင်လက်မှတ်ထိုးမဲ့လူများလားမထိုးမဲ့လူများကျွေးကင်းသလားမကင်းလား ခဲပရိသတ်ရေမြတ်စွာဘုရားအာနန္ဒရာဒုက္ခအတ္တိဒုက္ခကိုရအောင်ရှာသလိုပရိဘောဂဒုက္ခကိုရအောင်ခံစားသလိုအာနန္ဒရာဒုက္ခလူဘဝနေတဲ့အချိန်မှာကြွေးကင်းတဲ့ချမ်းသာကိုလည်းမင်းတို့ရအောင်ရှာဘာကင်းတဲ့ချမ်းသာပရိသတ်ရေကိုပြေလည်နေတဲ့အချိန်တော့ကြွေးရှိရင်မှရှိမယ်ကိုမပြေလည်တော့ကသူများစီကငွေပင်ငွေရင်းလေးကိုရင်းပြီးတော့ဘဝကိုလှုပ်ရှားခဲ့ရတဲ့အချိန်လေးတွေမရှိဘူးလား ရှိတယ်ပြိတ္တရေကျွေးများသူများစီကယူတိုင်းအဲ့ဒီလူနဲ့သူ့ဟာသူအကြောင်းတိုက်ဆိုင်လို့နမ်းမှာတွေ့တာတော့မှမျက်နှာချင်းဆိုင်တွေ့ရင်ကိုယ်မျက်နှာညင်ညင်နေလို့ရလားဟောတော့ငါရှိအကျွေးမျက်နှာတော့မသိဘူးဟုတ်လား
အလိုများတွေ့လို့ပြိဿာကသူကပြုတ်ပြတယ်ကိုကလန့်နေအမလီငါးနားများကတ်လာပြီလက်တို့ပြီးကျွေးလေးများတော့ရင်ဒုက္ခနေရာချမ်းသာရဲ့လားကျွေးတင်တဲ့ဒုက္ခဘယ်လောက်သိတယ်ဆိုတာဘဝလူမျိုးတိုင်းတော်တော်များများသိပါတယ်ကျွေးမတင်ဘူးလည်းသိမရှိပါဘူးဟုတ်လားဘုန်းကြီးအခုတော်ရိတ်တာစောင့်နေတယ်ပြိဿာရင်တော်ရိတ်တာစောင့်နေတယ်ဆိုသိရရအာနန္ဒရဒုက္ခအကြောင်းပြောတာပါခင်ဗျားတို့အကြောင်းမပြောစောင့်စောင့်စောင့်
ပါလို့ယူလာလဲဆိုရင် ສັງຫາຍລາຈິຕູພົ້ງຊັດໄປໂຕຍພົ້ງບໍ່ສູອັມລີຕູອ່າພົ້ງບໍ່ກໍກໍຈະຕິດນິຖ້າໂຕແລະຫ້າງາບີ້ມາບໍ່ລောက်ແລ້ວມັນບໍ່ຢີ້ໄດ້ບູອັນນັ້ນນີ້ອະຕຸກາແດດຸກຂະປະລິດໄຈຈွေးມຽນກິນບໍ່ລောက်ຊັ້ນຕາແລ້ວສໍກູຈွေးຊິແດ່ເຈິງປຽນຊື່ຊາຍບໍ່ບໍ່ອູ້ລະອັນລະມຽນບອກແລ້ວເຮ້ເຮ້ເຮ້ນິບອກແມ່ສະກາຕານິໂອງາບອກແມ່ສະກາຫນ້າຕາໂອງາບອກແມ່ສ
ဒီလိုပြိဿာတွေဒါကြောင့်ဘဝကျွေးစာဝဏီကျွေးတော့အဲ့လောက်ကြောက်စရာကောင်းရင်တန်တရာမှာအကုသိုလ်ကျွေးခြင်းများပါသွားရင်ထိတဲ့ကြောက်စရာမကောင်းဘူးလားကာယကံအကုသိုလ်ကျွေးခြင်းများကိုယ်တဏ္ဍာမှာပါသွားရင် ဝဇိကံအကုသိုလ်ကျွေးခြင်းများပါသွားရင်မနောကံအကုသိုလ်ကျွေးခြင်းများပါသွားရင်ဆက်လို့ဆုံးမမှာမဆုံးဘူးဒါကြောင့်ဘုံဘဝအမြင်နဲ့ဘယ်ဘုရားကိုရှိခိုးရှိခိုးဘုရားကတော့ပူဇော်ပြီးတပည့်တော်ဘုရားဘဝတန္တရာအဆက်ဆက်ကသူတစ်ပါးပေါ်မှာကာယကံဝဇိကံမနောကံလွန်ကျူးခဲ့ဖို့တဲ့အကုသိုလ်ကံကျွေးကံဟောင်းများရှိရင်အဲ့ဒီဝကျွေးရှင်တွေကိုအရှင်ဘုရားအတိတ်တည်းထားကတော်ရင်းနဲ့ဟောဒီနေရာနေရိုး
ဒီနေ့ဘုရားရှင်တော်မြတ်ဘုရားကအတိပိခွင့်တော်မူပါဗျာအမြင်သာဆုတောင်းတယ်မင်းတို့တိုင်းအကုသို့ကျွေးများကြောက်စရာမကောင်းဘူးလားကြားလေကြောက်စရာကောင်းလေဗျာဒီတော့အာနန္ဒရာဒုက္ခတဲ့မင်းတို့ကျွေးကင်းတဲ့ချမ်းသာကိုလေမင်းတို့ရအောင်ရှာကဲလူမွေးလမ်းညွန်လေဘုရားရဲ့တရားတော်မှာအများကြီးမပါဘူးလားလူတော်တော်များများကျွေးများယူရင်မလွယ်ဘူးလား ဟာကြောက်စရာကောင်းလေအခုဒီနေ့ပဲဒီနေ့ပဲအခုကြောက်ကိုကြီးကိုယ်ကကိုယ်လည်းအခုဟောတရားအစင်းမှာပြောလာသူကြီးဘုံတလုံးဝင်လာတယ်ရန်ကုန်မှာပဲသမားတယောက်ကသိန်း၈၀၀၀ဘုလောက်လိန်သွားတယ်ဟာလက်မျိုးစုံလူမျိုးစုံရဲ့အကျွေးတွေသူ့စီပါမသွားဘူးလားဟိုတနေ့ကမြစ်သားမှာကြားလိုက်တယ်မြစ်သားကတထင်းနာမည်ခန္ဓာတဲ့လူတယောက်လူကတော့တထင်းနာမည်ခန္ဓာဘုံကြီးပယ်စီရောကပ္ပိယပစ္စည်းအာဘုံကြီးကြောင်းနေ
ကျောက်ဆရာမကောင်းဘူးပရိသတ်ရဲ့အဲ့ဒီလိုမျိုးကြွားကျွေးတွေပါသွားရင်ဘဝတန်တရာဘလောက်ကျောက်ဆရာကောင်းတယ်ဒါကြောင့်ဘဝကိုပေါ့ပေါ့လေးနေလွယ်လွယ်လေးလုပ်ကြိုက်စားဟိုကကြီးတရားကြီးလွယ်လွယ်ကြီးပြီးရင်ပါမမပြည့်လည်းနေပေါ့ဒါမျိုးနေလို့ရမှာလားဒါကြောင့်အာနန္ဒယဒုက္ခကျွေးကင်းတဲ့ချမ်းသာမင်းတို့ရအောင်ရှာဆိုတော့အဲ့ဒီကျွေးသည်တဘဝတည်းနဲ့ပြီးသွားမှဟောရတယ်ဒီဘဝမဆက်နိုင်ရင်သံသရာတစ်လျှောက်လုံးဆက်ပြီးတော့ဟုတ်လားဒါကြောင့်လွယ်လွယ်လေးနဲ့ဘဝကိုမကြိုးစားနဲ့သူများကြီးကလွယ်လွယ်ရင်ကိုယ့်ရှိမှာကျွေးတွေများစွာတင်းမယ်ဒီမှာဘုန်းကြီးနေခင်ရမှာဖတ်ရင်းနဲ့မာစီစတော်ဘုရားကြီးရေးတဲ့စာအုပ်တုံးမှာဖတ်လိုက်ရတယ်အံ့ဩသွားတယ်တကယ့်အဖြစ်ပြန်တော့တောင်လွင်မှတ်မှာတဲ့တကားတယောက်ကဆံလေးတစ်စလေပဲချီးတာဆံဘလောက်တော့ရမှာနေတော့ပြိသေဆံတစ်စလေနဲ့တမိုးရှိတာပဲအဲ့တော့ဆံတစ်စလေကချီးပါဦးကွာဆိုချီးပြီးတော့အဲ့ဒီဆံတစ်စလေကိုမဆက်ဘဲနဲ့သူကအေးအေးရောက်နေပြီးတော့လွယ်လွယ်နေပေါ့ပေါ့နေပေါ့ပေါ့စားနေတည်သွားတာတည်နေသွားရောပြိသေရင်လူဘဝတော့ပြန်ဖြစ်တယ်သူတော့လူမဟုတ်ဘူးဘယ်မှာဖြစ်လဲဆိုအဲ့သူဆန်ချီးထားတဲ့ဥညိုရဲ့အိမ်မှာပဲနွားမလေးသွားဖြစ်တာဒါတကယ့်အဖြစ်ပြန်တော့သူ့မာစီစောဘုရားကြီးကိုရှောက်တဲ့အကြောင်းလေးကိုစောဘုရားကြီးကပြန်ပြောပြတယ်နွားမလေးဖြစ်တယ်တဲ့နွားမလေးဖြစ်တော့အဲ့ဒါနွားပိုင်ရှင်ဥညိုကလည်းပဲပြိတ္တာကြီးနွားလေးကိုမွေးမွေးလာကြည့်တာတော့နွားလေးအရွယ်ရောက်တော့နွားသက်သမားဝေဒာနဲ့အဲ့နွားလေးရောင်းလိုက်တော့နွားလေးတတ်စားခံရတည်သွား
ไอ้หนัวบัวนี่ตีตัวတော့ปริตัยหนัวบัวตีๆจิ้มแม่ก็จับผ่าเลยเปลี่ยนพี่เห็นมาผิดเลยอุญโญไอ้มาไปเปลี่ยนผิดอุญโญไอ้มาไปจับผ่าเลยพี่တော့ปริตัยจับผ่าสรแล้วตะแก่แจ้ไต่แจ้ผิดนี่ไต่แจ้สรตัดจั่วได้จับผ่าไต่ไปบ่อุญโญอ่ะแจ้ตะกองเนี่ยแล่พี่แล้วแจ้ได้เนี่ยหลองอากองๆเนี่ยหลองเนี่ยนี่ตุ๊แจ้ก็ปริตัยไอ้นี่ชุ้มมานี่ชุ้มแล้วชุ้มอ่ะโทษะโทษะเนี่ยแจ้กูฉิรองนี่จ้องไก่ซ
เจ้าบวรก็ตีตั้วเปลี่ยนไปซะแล้วไม่ปี้ได้อุปริตัยไอ้นี่ยอมมานอกตะคันจะลุเปลี่ยนผิดเลยเนี่ยตุบวรเนี่ยอสันนวะบาเปลี่ยนผิดไอ้นี่ยอมมาหมูคลั้นๆยอดวยมาลุเปลี่ยนผิดได้ไอ้คันจะเนาะกลีลีมวยล่ะสกาပြောได้ไอ้อยวยนี้ยอดได้ไอ้คันจะกลีลีอ่ะนี่ภาษาပြောได้อภิเมฆขอดาหมูบ่บ่มาขอบ่ได้อวยๆเราไม่เปียวล่ะไม่ดีบาเปียวเลยไงญูสันเตยไงญูสันเตยเฮ้อบ่บ่ไม่ดีอ่ะ เฮ้ตาลีบ่ပြောเลยสกาတော့ပြောနေငညိုလူလဲကြတယ်ဆန်းဆန်းလောလောကြတယ်အသက်လေးကြီးလာတော့ตาမင်းငငယ်ပြောတဲ့စကားလေးပြန်ပြောတာအမေးတဲ့ငညိုဆန်းတစလဲလို့ตาပြောတာတဲ့ဟဲ့မင်းမစကားကြီးကဘာလဲမိတချာမဟုတ်ဘူးတဲ့အမေတော့အမေတို့ตาကိုချင်နေသူကလူဝင်စားလေးဆိုတော့ပြိတ္တယ်လူကြီးလေးလို့သိနေတာตาကိုအမေတို့အမေတို့တကယ်ချင်တဲ့ตาပြောတဲ့စကားလေးကိုနားထောင်ပြီးတော့ယုံပြီးပါဟဲ့ตาဘာပြောမှာလဲต
ไอ้สันตะตะเลอมีเนี่ยอจุยอยู่ภิโรตามะสะเบ้เนี่ยดีไดเมปอปอนี่ภิโรไอ้บัวนี่ตีตั้วတော့อมีเนี่ยจုတ်เลยเนี่ยอุญญ์อิ่มมานมาลีตั้วผิดตานมาลีจีลาတော့แลอุญญ์ว่ายောင်းไล่ตานวะตะตะมาตะตีแล้วเนาะเจ็บบ่เปลี่ยนเพิ่นเนี่ยอมีไอ้อิ่มมาเบ้อ๋อมีบ่นมานะเนาะเออเจ็บบ่ลีภิโรเลยอมีเจ็ดไดตาชုံးโนสิจုတ်โกย้ายตานไล่ตาไอ้เจ็บบ่บัวตีโลอมีโลอภิโรสิมาลูลาผิดตา เออเมียเนี่ยเมียเนี่ยพี่น้องตาโหตะเกยยုံเลยส่วนนี้เนี่ยอมีโหพี่น้องตาโหสันตะอี้หลอกไปบาพาลุ้มเลยตาอุญโญตาดีบัวมาดีสันมะสักแกเนาะแทบาเพิ่นมันไม่ดีอมีจောက်ล้นโหลแกถ้าตะเกยอภิเษกเนาะตะชาเปล่าดาบ่มาซีสรเบญ้าอี้โกไดเปล่าได้สกาตูโกไดตู้โหช่องโหลเปล่าได้สกาเอ้อน่ะเนี่ยเวมิบะนะมางารู้อ่ะไม่ลุ้มไม่อุญโญตาตีดิอมีโหดีอ่ะล้านไหนน่ะมองตาไอ้ยัวย่องเนี่ยเปล่ามั้ยไอ้เอี้ยย่องเนี่ยเปล่ามั้
ဟာမောင်းဒီဘာမဟုတ်ဘူးဟိုရဟိုရဟာအဲ့ဒီရွာလဲရောက်ဟာဟိုဘက်ကိုချိုးဒီဘက်ကိုဝင်နေဦးညိုအိမ်ကိုအတဲ့ဝင်သွားတာဦးညိုအိမ်လဲအတဲ့ဝင်သွားပြီးတော့ပြိတိုင်ဟိုမှာသူနဲ့ကြုံငယ်တော့ငငယ်ချင်းမောင်ညိုဦးညိုကြီးကပြိတိုင်သူတော်မှနှစ်ဘွားချားလို့သုံးဘွားမြောင်းနေဆိုဦးညိုကြီးအတတ်ကြီးနေတော့လေလက်ဘွားနဲ့ကလေးကဦးညိုလက်တွေအားရပါရနဲ့အဲ့တော့ဟဲ့ကောင်ငညိုမင်းငါ
သထွက်ပြီးတော့ခါလေဘုရားကလေးတို့မင်းတို့ဘုရားကောင်းကြီးတို့ဘာညာနဲ့မိဘနဲ့မှအော်ငါသားကိုယ်တာတကယ်ဥညိုကြီးပဲအဲ့ဒါနဲ့အကိုကြီးရဲ့စိတ်မဆိုးပါနဲ့ဒီလိုဒီလိုဖြစ်ပါတယ်ကျမတို့သားလေးအဲ့လိုဆိုအဲ့တော့ဥညိုကသူကိုယ်တိုင်ဒါလေးကသိတာနွားလည်းဟုတ်တယ်မွေးလိုက်တယ်ရောင်းလိုက်တယ်တက်စားသွားတယ်ကြက်လည်းသူကိုယ်တိုင်ရက်တက်ကြတော့အဲ့ဒီအချိန်ကျမှပြိတ္တရေကလေးလေးကိုဖတ်ပြီးတော့ကိုပြီးတော့ဟာတငယ်ချင်းဟာဖြစ်မှပြန်နေတာရဲ့မင်းဒီဘဝမင်းကျွတ်ပါပြီငါဘယ်တော့မှနောက်ကိုမင်းကြီးကျွေးမမှတ်တော့ပါဘူးဆိုပြီးတော့သို့တော်ဟိုကလေးကဟာခမကြီးကဒဇလေးကျုပ်ဒီလောက်ခံရတာတအိပ်ယူပြီးတော့ကျွေးဆက်ပါတယ်ဗျာဆိုကျွေးဆက်ခရာဒါပြိတ္တရေတကယ်အဖြစ်ပြန်ပြီးတော့အာနန္ဒရဒုက္ခချမ်းသာကျွေးကင်းတဲ့ဒုက္ခကိုမင်းတို့ရအောင်ရှာဆိုတာဖခင်ရဲ့စကားလေးမကောင်းဘူးလားဒါကြောင့်အော်ပရိသတ်ရေဆင်းရဲတဲ့လူတွေပါတယ်လူလက်တန်းသားတွေပါတယ်စီးပွားရှာနေရတာအမျိုးမျိုးရှာတယ်ဘုန်းကြီးတို့သိပါတယ်ဒါကြောင့်သူများကြီးကကျွေးယွင်တော့ယူပေါ်ပြန်မပီးဘဲနဲ့များသွားပဲဆိုရင်တော့အေးငညိုစံတစလေဆိုတဲ့သိုးသွားမယ်ဟုတ်လားအခုပေသမရှင်တော် तू ကတော့ဟာငါတော့လွတ်ပြီကွာဒီကောင်လေးကသိရှင်တော်ရပြီပြောနေမှာဘလောက်များစားရမှာမို့လို့လဲပရိသတ်ရေသိရင်အကုန်လုံးမလုပ်ခင်ထားခဲ့ရမယ်တဘဝတနတ်စာရက်လောက်လားလောက်တော့မှတွက်ကျင်ကြံတဲ့ကာလာလေးကိုပြိတိတ်မိုက်မိုက်ကန်ကန်သူများပါဆောင်ဒီလောက်ကြီးမှတ်မှတော့သွားမှာပဲငညိုထန်စံတစလေတဲ့ဆိုမယ်ဟုတ်လားဒီတော့အာနန္ဒရဒုက္ခကျွေးကင်းတဲ့ချမ်းသာကိုလည်းမင်းတို့ရှာကြပါချမ်းသာရောအဋ္ဌိဒုက္ခပရိဘောဂဒုက္ခဒီဘောင်ခင်ဗျားတို့မြန်မာလူတွဲပြောမှာမှအဋ္ဌိဒုက္ခရှိအောင်ရှာတဲ့ချမ်းသာရှိတဲ့ချမ်းသာရှိတဲ့ချမ်းသာကိုရအောင်လို့ဟုတ်လား
بيوكا بيبي نيدي بيه بريبوغا دوكا دوزاو كانزابا انغاك كان بيدو سيديو مساو ماني سيارو ايدبا يدا جيدي سادميا مسين أرني بابا ملو بيني نغا هاوي نغا باي نابي نغا نغا ساين سامو جيدلو سامو بدوما مبيو ملو وزي سادميا بريداي يا دادميا مسين ميبي دوما جانا بما بيما سادميا مجامولا سادميا مسين سادميا لودميا كودو بين شاليري بيو تلو ديا سابيني سادميا تاكيا ما بيبو كينو يادينا سادميا مديمو هلا هيا سادميا مسين ميبي دوالي مي تاكيا دميا لبريدي دبوا زالي بي شاكياما بما يدوالو مياه هرمولا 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 أنا وزا توكا تبي تبي تيا دمو مينوالي أنا وزا توكا أبي كينه چاندا غولي منو يا أوشا ما چاندا أبي كينه چاندا زرابريداي كايا غاما أبي ديشي نيري وزي غاما أبي ديشي نيري منو غاما أبي ديشي نيري تني تني سيناجي كو كايا غاما كو دوري بيو ميداني أكو دو بيو ميدا بيام يا كوزاغاما وزيغاما اغودوري كودوري باري بيو بيدام يا اغودوري بيو بيدام يا كوزي سنانا يا مريضه نبع يا جوني سنانا يا دميا جوني سنانا يا اغودوري لا اغودوري اغا انزلو من غينيا من دير سنانا يا ميما جون سنانا يا جون سنانا مين ما ميزين ده جاؤن سين ده لا عا جاؤن سين ده لا هلا بدو جاؤن ما ميزين ده وبيها سجيا لون بوني سين ده لا عا بلام يان لوا ملهم بدي ولا ميزين ده سين ده لا دي هما لا عا دي أبوي مي باوي كاي ملهم بدي ولا نيا لو بدو ما ميزين ده هلا سين ده جيب ليه نيزين بوني لو بابا كايعان وسينعان منوعان أكو دو نه كو دو باري ميا أكو دو ري ميا ري دي لو ميا زبيا أنا هو سا دوكا أي غاية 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 أبي كينه كودو كايا غان وزي غان منو غان في أو منو أبي كينه چاندا غولي يا أو شا جا كودانا مالي أكو دوري لوتي ني بيان تويجي بويا لا إيا سينا جي نو أكو دوري ميان بيومي بي أما تامي هم جيبي نمي هم جيبي ها نمي غسا بيومي بي سولو جي أي بيوري زغاو نيا إيا وين سينا جي بويا لا إيا هادامي داباري زني ماوناني ها ديني نو دو ديا ويسي دي اصنقا مي بيين بومو بحلو مي ها دو ديانا بيين دي قويني وملو لومي دي اجاوني ميان بيوين نيا اي اوين كو بي ديني كو جينا لو ميان دابي داجاو انا غوزا دوخا زنا نمبا دي تويلاين سيكشان داري نمبا ني وامياو دي هيرو انا غوزا دوخا ليميا ابي كينا چان داليميا كو ما ياني ني အမြဲတမ်းစိတ်ချမ်းသာတာနဲ့ဝမ်းမြောက်တဲ့အတွင်းလေးတွေဟောဒီစိတ်အစဉ်မှာကိန်းနေတယ်အပြည့်မကင်းတဲ့ကာယကံဝစီကံမနောကံမြန်လွန်ကျူးမိထားရင်ပြိတ္တာရေနှစ်သက်တဲ့ဝမ်းမြောက်တဲ့စိတ်ဖြစ်မလားချမ်းသာတဲ့စိတ်ဖြစ်မလားဟာငါဘုံကြီးကိုဒီလိုပြောမိပြီငါအဖေကိုဒီလိုပြောမိပြီငါအမေကိုဒီလိုပြောမိငါဘလုံးငြင်းများကြီးမလဲမသိဘူးတွေးတဲ့အတွင်းမှာကစိတ်တွေဘာဖြစ်နေလဲ سيني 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 سيني
ပြည့်ကင်းတဲ့ချမ်းသာကိုလည်းရှာဖို့အလွန်အရေးကြီးပါတယ်အဲဒါကြောင့်ဘဝမှာစတပ်ပိုင်းစတပ်တစ်ဆင့်ပြီးတစ်ဆင့်ရှာရမယ်ချမ်းသာဘယ်နှမျိုးကိုဖျားဟောလိုက်လဲလောကီလူဘဝမှာတကယ်ကိုလိုလားစွာရှာရမယ်ပြည့်စုံရမယ်ဘဝရဲ့ချမ်းသာဥဝင်တိုက်တာချမ်းမီမတော်ကစားတဲ့အဆောင်ရောင်းတွေကိုပြည့်စုံအောင်အတ္တိဒုက္ခမင်းတို့ဘဝရဲ့ချမ်းသာကိုရအောင်ရှာကြပါရအောင်ရှာပြီး ရှာဖွေလို့ရလာတဲ့အဲ့ဒီပိုင်ဆိုင်မှုတွေကိုလည်းပဲပြိတ္တာကြီးလိုဥစ္စာဆောင်ကြီးလိုထိုင်ဆောင်မနေနဲ့စားတဲ့နာကိုလည်းစားပါထားတဲ့နာကိုလည်းထားပါကိုယ်တိုင်ရှာထားတဲ့အဲ့ဒီပိုင်ဆိုင်မှုကိုလှူတဲ့နာကိုလည်းရအောင်လှူပါအဲ့ဒါဆိုရင်ပရိဘောဂဒုက္ခမြတ်တတသုံးဆောင်ခံစားတဲ့ချမ်းသာရမတော်ဘူးလားအေးကိုဘဝနဲ့ကိုအကြောင်းအကျိုးနဲ့တိုးတက်အောင်ကြိုးစားရင်းကနေ လောဘတွေအာကြီးလုံးလုံးသူများပိုက်ဆံကိုချီတာငားတာလည်းရှိတတ်ပါတယ်မပြည့်စုံလို့သူများပိုက်ဆံကိုချီငားရင်လည်းရင်းနှီးတာလည်းရှိပါတယ်ဘယ်အကြောင်းပဲအကျိုးကြောင့်ပဲချီငားစေငါပါစေယူပါစေတဲ့ကျွေးတင်လာရင်တော့မင်းတို့ကျွေးရှင်မြင်ရင်မချမ်းသာပါဘူးချမ်းသာရင်လားကျွေးတင်ရင်ပြန်ဆက်ရမှာပဲတဲ့လောကကျွေးလဲဆက်ရမှာတန်ត្រာကျွေးလဲဆက်ရမှာဒါကြောင့် မင်းတို့ဘဝမှာလောကငွေကြီးကျွေးနဲ့ဘဝတန်ត្រာအကုသို့ကျွေးနဲ့မတင်အောင်အာနန္ဒယဒုက္ခကျွေးကင်းတဲ့ချမ်းသာကိုလည်းရအောင်ရှာတဆင်ပြီးတဆင့်ဓမ္မလိုင်းတွေကိုပို့မပေးဘူးလားနောက်ဆုံးကြမှာကျွေးကင်းုံလေးနဲ့မပြီးသေးဘူးကွာတဲ့မင်းတို့ရဲ့တဏ္ဍာမှာကာယကံဝစီကံမနောကံနဲ့လွန်ကျူးတဲ့အပြစ်တွေရှိနေမယ်ရှိကျင်သလောက်ရှိပါစေတိုးတက်ပြည့်စုံလာတဲ့ဟောဒီဘဝကိုရပြီဆိုရင်တော့ กายกรรมมากุโธรีเนี่ยอสาทวินโลยะอ่องชันตาชาบาวสีกรรมมากุโธรีอสาทวินโลยะอ่องชาบามโนกันสิทธิ์อสินมาตมตะภาวนาวิปัตตนาภาวนาทวินโลอเมสงชันตาลิโกยะอ่องชาบาอนวะสะโกกายกรรมอภิเกมิโกวสีกรรมอภิเกมิสรตีละเนี่ยปี่สมบุพะยะไม่เปียวล่ะโกมโนกรรมมากิเลสตาอภิเกมิสรภาวนาปวามะบุพะยะไม่เปียวล่ะ เดี๋ยวอนาวสทุกข์ชันตาကိုလည်းရအောင်ရှာကြဆိုတာတခြားပြောတာမဟုတ်ပရိသတ်ကြီးလောကီချမ်းသာတွေရရင်လူသားတော်တော်များများသည်ကိလေသာအာယုံကာမဂုဏ်နဲ့ကိလေသာတောမှာမျောတတ်တဲ့အတွက်ကြောင့်မင်းတို့ဘလောက်ချမ်းသာပြည့်စုံပါစေစာသံများမစင်ထားခဲ့ရမယ့်အရာတွေကြီးပဲဒါကြောင့်ကုသိုလ်အပင်လေးစိုက်ရင်းနဲ့ဘဝတန်ត្រာအတွက်ချမ်းသာဖြစ်တဲ့အနာဝဇ္ဇချမ်းသာ တိလကုသိုလ်နဲ့ဘာဝနာကုသိုလ်နဲ့ရအောင်ရှာကြလို့ပြောတာ။ဒီလိုပရိသတ်ချမ်းသာဘာနှမျိုး။ချမ်းသာလေးမျိုးဟောပြီးမှချက်သားတို့တဲ့။ငါဘုရားရဲ့ဇေတော်ရွှေကြောင်းတရားကြီးဖြစ်တဲ့အနာတပင်တတိယကြီးသည်ဟောဒီလောကီလူသားဘဝကိုရတဲ့အချိန်မှာဖြင့်အဋ္ဌိတုကလောကီလူသားတို့ပြည့်စုံရမယ်လောကီချမ်းသာတွေကိုလည်းသူရအောင်ရှာနိုင်ခဲ့တယ်။ ဒါကြောင့်အဋ္ဌိဒုက္ခနဲ့လေဟောဒီအနာတပင်တတိယကြီးမှာပြည့်စုံလို့နေတယ်။ချက်သားတို့တဲ့အဋ္ဌိဒုက္ခနဲ့ပြည့်စုံလာတဲ့အနာတပင်တတိယကြီးသည်မိမိပိုင်ဆိုင်ရရှိထားတဲ့အဲ့ဒီစီဝါဥစ္စာများကိုခံစားတဲ့အခါမှာလည်းပဲကိုယ်လည်းပဲကျမ်းမာရေးနဲ့ညီအောင်စားတယ်။နောင်သာသနာနဲ့မိမိရဲ့ယုတ်တရားနန္တရားအတွက်လည်းပဲထားတဲ့နာတွေကိုထားတယ်။သာသနာတော်မှာလည်းကုသိုလ်အပင်စိုက်တဲ့အနေနဲ့ ဟောဒီဇေတောရွှေကြောင်းကြီးဆောက်လို့လှူတန်းရင်တဲ့သာသနာပြုနေလိုက်တာပရိဘောဂဒုက္ခချမ်းသာကိုခံစားတဲ့နေရာမှာလဲသူလဲခံစားတယ်လောကသားတွေကိုလဲအားကိုးရဖြစ်အောင်လှူတန်းစွန့်ကျင်ပေးကမ်းတယ်သာသနာတော်မြတ်ကြီးကိုလဲကြောင်းကြီးတစ်ဆောင်ဆောက်ပြီးတော့နေ့စဉ်သာသနာတာဝန်ကြီးပြွန်စွာထမ်းရင်တဲ့ပရိဘောဂဒုက္ခကိုချမ်းသာစွာခံစားတဲ့ကွာတဲ့ချမ်းသာဒုက္ခနှမျိုးမပြည့်စုံဘူးလား
ဟုတ်ပြီဒါဆိုရင်ငါရွှေလင်းကားတွေအကုန်ခင်းပြီဖြန့်ခင်းလိုက်တာပရိသတ်ကြီးဇေတောကျောင်းတော်ရဲ့ဟောဥနေရာတနေရာလေးပဲကျန်အကုန်လုံးကွက်တက်ကြီးတပြင်းတော့ဘူးအကျယ်ကြီးအကျယ်ကြီးဇေတောကျောင်းနေရာဒီနေ့ရှိတယ်အဲ့ဒီတနေရာလေးကိုပရိသတ်ကြီးအကုန်လုံးကိုရွှေလင်းကားအပြင်နဲ့ခင်းပြီးတော့ဝယ်လိုက်တာကဲမိမိပိုင်ဆိုင်နဲ့အတ္တိဒုက္ခဘောမှာပရိသတ်ကြီးသာသနာတော်နဲ့မျှပြီးတော့
ဒီနေ့ကျမစိတ်တမင်းသားအောင်းပြီးဟာဒီလောက်တရာတရားကောင်းတဲ့အနာတပင်ကြီးသူတော်မှဒီကွက်လက်ကြီးဒီဒင်းကားအပြည့်ရွှေလင်းကားအပြည့်နဲ့ဝယ်ရဆိုရင်ငါဒီကြံတဲ့ကွက်လက်လေးတော့သူ့အိမ်ပြန်ယူခိုင်းလို့မဖြစ်တော့မယူပါနဲ့တတိယရောက်မှမယ်ရောက်မှမယ်ဒီနေရာလေးတော့ဗျာဆိုင်ဖို့မဟုတ်ဦးလေးတင်ပြီးတော့ကြုတ်ကိုလှူခွင့်ပေးပါတဲ့သူကအဲ့ကြမှာတရာပေါ့တာ ယောအနာတပင်တတိယတော့ပြိတ္တိပြိဝေါကဒုက္ခသုံးဆောင်ခံစားတဲ့ချမ်းသာလေးဒီဒီကနေ့ချမ်းသာပြည့်စုံတဲ့လူတွေအတူကောင်းဖို့မကောင်းဘူးလားအာနာထပင်တိကတ္တအဲ့ဒီအသေးပဲတော့သိလားမသိတာအကုန်ဟောမယ်ဆိုရင်မိုးလေးနိုင်မယ်အနာတပင်တတိယဆိုတာအသေးပဲကွာအနာထအာကိုးစရာမရှိတဲ့လူတွေအာကိုးစရာပုံကိုကြီးလို့ပြောတာ အနာတပင်ဆိုအာကိုးစရာမဲ့ခိုးကိုးစရာမဲ့နေတဲ့ပုဂ္ဂိုလ်ကမလီတတိယအာကိုးပြားစီခိုးကိုးပြားစီရော့အင်းပြီးကျွေးတဲ့ပုဂ္ဂိုလ်ဖြစ်လို့အနာထာနာကိုကိုရာမရှိအာကိုရာမရှိမိကိုရာမရှိတဲ့ပုဂ္ဂိုလ်တွေအတွက်ကိုကိုရာအားထားရပုဂ္ဂိုလ်ကြီးဖြစ်လို့အနာတပင်တတိယလို့ခေါ်တာဒါတော့သူ့ရဲ့ပိုင်ဆိုင်မှုပရိဘောဂဒုက္ခကိုသုံးဆောင်ခံစားတဲ့နေရာမှာလူသားတွေကိုလည်းစွန့်ကြံပေးကန်တယ
ဒီနေ့ပျောက်သွားသလားအေးဒါကြောင့်အနာတပိစရာဒီနေ့ပျောက်သွားသလားဟေးဒါကြောင့်အနာတပိသတိကြီးလုံးလုံးပရိဘောဂ၃ဆောင်ကိုခံစားတတ်ပါစေဒီတော့မြတ်စွာဘုရားဟောဒီအနာတပိပရိဘောဂ၃ဆောင်နဲ့ပြည့်သလိုကွာတဲ့သူကသူများကိုပြီးတော့လက်ဖြစ်ယူတော့လက်မဟုတ်တဲ့အတွက်အာနာနိယသူခကျွေးလဲကင်းနေသူမှကျွေးကင်းနေတဲ့ချမ်းသာလေးအမြဲတမ်းရှိနေတယ်ကျွေးကင်းနေတဲ့ချမ်းသာလေးကမအေးညာဘူးလားဘုံမအမြဲတဲ
ผมอัตตะน่ะไม่จีได้หูอลนเกยได้นุนุทดทนนี่หละเมเมเหลอกก็เลยสวยผมก็ไม่มีเลยผมอัจฉิดาผีพี่တော့อัตตะ 22 ဘာဖြစ်လို့ဒီလောက်ပိန်တာလဲလို့ဥစဉ်ကျွေးတသောင်းခွဲလောက်ရှိတယ်မနေကျွေးတသောင်းခွဲရှိတာအမေအိတ်မပြောဘူးအော်အမေကျွေးတသောင်းခွဲဆိုပြိတဲ့လက်မြန်နဲ့ကို့မှာတသောင်းခွဲအရင်ပြောတရားအစီတော်မရှိဘူးအော်အမေကျွေးတသောင်းခွဲရှိတယ်အိတ်မပြောဘူးအဲ့တော့အဲအမေလို့ဘယ်လိုလုပ်မလဲကိုလည်းပဲဘာမှအလုပ်မလုပ်သို့တော်ပြိတဲ့အမေကိုလေစိတ်ချမ်းသာစေခြင်းနဲ့အကျိုးရပဲဘုံဘုံပေးပုံရတယ်အတတ်၂
ကိုယ်ကလည်းတရားဥစ္စာတွေပြန်လာတော့အမိကျွေးတင်တာကိုသိပြီဟောကစုံလာလောက်ဆိုအောင်စင်းရထွက်တော့အောင်ပြီအောင်စင်းထွက်တော့အောင်နေခြင်းမှာပြိဿာရင်ဟာဥစဉ်နေဆမ်ဝဲပါအောင်လားဟာအောင်နေတကွာကြီးဟာမလို့ကြုတ်ဓမ္မဆရာရောက်ပြီးတော့မလို့ကြုတ်ဟာဟုတ်ပြီဟာဥစဉ်သာသူလောင်းအဲ့ဒါကျေးဇူးတင်တာတွေပြောရင်ဆုံးမှာမဟုတ်အခုပထမဆုံးသိခါတတ်ပြီလေအဲ့ရွှေဘုံသာနာရမှာလေသူတို့ကလည်းတရားဥစ
ကျင်ညိုလို့မဟုတ်အညီမအရင်နှစ်ယောက်ဓမ္မကြီးနှစ်ယောက်ကဘုန်းကြီးရဲ့ဇာမွေးအောင်နေတဲ့လောင်းလောင်းခေါ်လာတော့လောင်းခေါ်လာအဲ့ဥဒင်းနဲ့ဇာမွေးအောင်နေဆိုတော့လေဘာလို့လိုတော့လဲခေါ်လဲပရိသတ်ဘုမွေလည်းနေမယ်လိုတာတော့ဓမ္မကြီးလို့စာအုပ်ဖို့ရတယ်ဓမ္မကြီးကသုံးညံဆိုအများကြီးလိုတာလို့အဲ့တော့လည်းဓမ္မကြီးကသုံးညံဝင်မှာ1000ဝဲလောက်ပဲကြာဘုအများကြီးလိုတယ်မပြောနဲ့ဒီနဲ့
ဟုတ်ကဲ့ပြိတ္တိုင်းအဲ့ဒီလိုမျိုးရွာကျွေးတွေပါတော့မယ်ဒါတော့ဘယ်တတ်မလဲဟောနှစ်တောင်းလူမယ်ဟာပြိတ္တိုင်းနှစ်တောင်းလဲလူတော့တော့မှာပြိတ္တိုင်းဓမ္မဇီကသာတော့တော့မှာဝေဖို့မစင်စားသေးဘူးဓမ္မဇီကအောင်းနေကိုကိုတော့အောင်းနေမလားအောင်းဟာအကောင်အိုင်အောင်းနာနေပြီးအောင်းစင်းနေရောက်မှာအသေးစင်းနဲ့ဆိုကိုမှသူအောင်းစင်းနဲ့ရောက်မှာ
ဟာမယောင်းမောက်ကပြေးပါပဲပြေးပါလို့ပြိတ္တယ်နေတိုင်းကစောင်းကတော်တော်လေးအချိန်နေကောင်းတော့တက်တောင်းမှုလောက်တက်တာပေါ့အဲ့ဒါလေးဆရာတော်လိန်ပြီးတော့အမင်းနေမကောင်းဘုရားတပည့်တော်ခဏလေးပြောင်းပြီးပြိတ္တယ်အဲ့တက်တောင်းဝဲလေးကို ကျွေးတတောင်းဝဲပဲဘလောက်ရောက်တော့လဲဘလို့လို့ရောမလဲဥစဉ်ဒါတာပဲမနေတူခါပဲပြိတ္တယ်အဲ့ဒါပြိတ္တယ်ပါသွားတဲ့တတောင်းဝဲလေးကိုမစင်းသားတော့ခင်အမီအကျွေးမြန်မြန်သာပြိလိုက်အမီတော့ဘလောက်များသူကျွေးကိုမနေတတ်လဲဘလောက်ဆင်းရဲနေတယ်ဆိုချက်ချင်းကိုသွားပြိတာပြိလိုက်ပြီးပြောမတတ်နိုင်ဘူးလေကိုဦးစင်းတဲ့ကိုကျမတာနောက်ကျမဖြေးချင်းတော့မယ်အိမ်မှာနွားလေးကောင်ရှိတယ်ဘယ်နွားရောက်ကြိုက်တဲ
ပြောလို့လားကအာနန္ဒိယဒုက္ခနဲ့လည်းပဲအနာတပင်ပြည့်စုံနောက်ဆုံးပြောနေတာကဟဲ့အနာတပင်တတိယအာနန္ဒိယဒုက္ခနဲ့မဟုတ်ဘူးတဲ့အရေးကြီးဆုံးဖြစ်တဲ့အနာဝဇ္ဇဒုက္ခအပြည့်ကင်းတဲ့ချမ်းသာကိုသူအမြင်နဲ့ရှာတယ်။ပါရှာ။ဒါကြောင့်ချက်သားချက်သမီးတို့ငါဘုရားရဲ့ရောက်နာကဖြစ်တဲ့အနာတပင်တတိယကြီးဒီငါဘုရားမိန်ကြားလိုက်တဲ့အဋ္ဌိဒုက္ခနဲ့လည်းသူ့ဘဝမှာနေတိုင်းပြည့်
أناني أدوكالو كوري جويكيني چانداني دو بيزوني أناوزا دوكا أبيكيني چانداني دو شاداني أبيكيني چاندا بيولي أني جوين توتانا ما كو جيتي لا بيزوني تو ياداني يوليا ناليا ويبادنا ديا بوالايدا إذي أجيما أنا دوين بابشي نيويني توتابا كي توتابا زورا بريداي أناني أدوكا ما بيزوني داما ตีลาเลပြည့်စုံပြီตีลาပြည့်စုံလို့လို့ယုံနံကိုမှတ်လိုက်တာအရိယာနေပဲကသောတာပန်အစင်းတော်ရောက်မသွားဘူးလားရောက်သွားတယ်ပြီးတော့အနာတပိန်တတိယပြိတ္တိဒီဘဝနေရတာရောစိတ်ထဲမှာချမ်းသာမလားဆင်းရဲမလားပြိတ္တိဟောဒီဘဝမှာနေတဲ့အချိန်မှာလည်းနေတတ်ဖြစ်တတ်တဲ့တရားတွေရှိထားတယ်မြတ်စွာဘုရားမိန့်ထားတဲ့ချမ်းသာဒုက္ခတွေလည်းပြည့်စုံနေတဲ့အတွက်ကြောင့်နိဗ္ဗာန်လေးကပွင့်လိုက်တာ နေရတဲ့အချိန်မှာမျက်နာလေးပန်းပွင့်လာလာလေးလို့ကြည့်ရတာကြက်တိမရှိဘူးလားအခုဒီပန်းလေးပွင့်နေတော့မလောက်ဘူးလားညှိုးနေလှမလားဒီတိုင်းပဲအနာတပိန်တတိကြီးရဲ့မျက်နာကိုမှန်းကြည့်လိုက်သူ့မှာချမ်းသာတယ်လည်းပြည့်စုံနေတဲ့အနာဝဇအပြစ်ကင်းတဲ့ဒုက္ခလည်းရထားပြီဆိုတော့ဒီဘဝမှာသူ့မှာချမ်းသာမလားဆင်းရဲမလားပန်းလေးတပွင့်လိုပဲဒီဘဝနေရတဲ့အချိန်မှာနေပန်းလေးမပွင့်ဘူးလားမလောက်ဘူးလား ဟောရရတဲ့ယုတ်တရားနန္တရားမှာဝိပဿနာဘာဝနာတရားရှုမှတ်ပွားများလိုက်တာဖြင့်ဝိပဿနာဉာဏ်သာမကသောတာပန်အဆင့်ရောက်အောင်ကျင့်နိုင်ခဲ့တဲ့အတွက်ကြောင့်တည်ခြင်းနဲ့အချိန်သည်ပရိသတ်အပင်၄ပါးတကားပေါက်ရောက်နိုင်မလားအပင်၄ပါးမရောက်ရုံနဲ့မို့ပရိသတ်ရှေ့ဆက်သွားရင်30ဆိုရင်ဘယ်ရောက်သွားမလဲတော်တော်အမောပြေပေါ်ကောင်းတယ်သောတာပန်ဘီးရင်ပါလေ ဟာရဟန္တာမြန်နိုင်တခါတော့ရှော့တုတဲ့ပွိုင်းဟုတ်လားသောတာပန်ပြီးရဟန္တာမစိုးဘူးလားရတဲ့မှာတခါကံကလည်းအနာကံလေးထဲမအောင်အဲ့ဒါပဲပရိသတ်ကြီးတေဘာလေးပွင့်ပါနေတဲ့ပရိသတ်ကြီးတေခြင်းနဲ့အချိန်သိသူသွားမဲ့လမ်းကိုကြိုတင်မှန်းဆလို့မြင်လို့မရဘူးလားသောတာပန်အရိယာနေဘေကနေမယမနာဒလဇာအထုံးမဲ့ဆိုရင် တကယ်ကဟောဒီအနာတပိန်သန္တာမှာအချိန်မရွေးရလိမ့်မယ်အနာကအချိန်မရွေးဖြစ်လိမ့်မယ်ကိလေသာကင်းတဲ့ယဟနာအဆင့်ကိုအချိန်မရွေးရောက်လိမ့်မယ်ဒါကြောင့်ဝိပဿနာတရားအားထုတ်တယ်ဆိုတာနိဗ္ဗာန်လေပွင့်သေဗ္ဗန်လေပွင့်နေဒါလေပွင့်ဒါမဲ့တော်တော်များများအခုဘုန်းကြီးတရားနာမယ်ဘယ်လိုပြေးတာလဲနှစ်ပွင့်ပန်ရင်ပူလှတယ် စင်စားကြည့်အာလုံးသောလူတော်တော်များများသည်တပွင့်ပန်းကိုပဲပန်တာများလားနှစ်ပွင့်ပန်းပန်တာများလားတဘဝတဏ္ဍာလေးပဲလောဘတွေအာကြီးကြီးနဲ့ရှာလို့နေလိုက်တာရာသမျှငါဟာငါပြီးငါသာသမီးဟာငါသာသမီးပြီးငါမိဟာငါမိပြီးငါဆွေစဉ်မျိုးဇတ်ဟာပြိတ္တယီတပွင့်ပန်းလေးနဲ့ပဲနေမယ်ဆိုရင်တော့
ဒီစားခဲ့သမျှမစင်မဲကြံပြီးတော့ထားခဲ့သမျှကတော့အကုန်လုံးပြိဿယ်ဘာမှမကြံဘူးယူသွားလို့မရဘူးကုသိုလ်အပင်မှမဆိုင်ရင်ဘဝတန်တရာအတွက်တည်ပန်းပွင့်နဲ့ပန်းလေးမဆိုင်လို့ရပါမလားမဆိုင်ပါဘူးဗျာဒါတော့တပွင့်နဲ့ပန်ယုံနဲ့လှမလားလှမပါဘူးဗျာဘေကဝင်ပြိဿယ်လေးပါချက်သားချက်သမီးတို့ ဝိပဿနာနောဝိပဿနာဘာဝနာတရားကိုရှုမှတ်ပွားများအားထုတ်လို့နေတော့သူမေတော်သူမေတ္တာတော်အကောင်းစွာကြောင့်ကျိုးပညာရှိတဲ့သူတော်ကောင်းပုဂ္ဂိုလ်သည်ဥပ္ပဘာဂေအချို့နှမျိုးကိုသာဏန္တိဟောဒီဘုရားမှာပဲသိနိုင်ရနိုင်ပါပြီချက်သားတို့တဲ့တပွင့်ပန်းလေးနဲ့တူတဲ့တဘဝဇာလီရှာရင်လည်းဘဝတခုကုန်သွားမယ်ဆိုရင် မင်းတို့ရဲ့ကောင်းမွန်ကတပွင့်ပန်းလေးသည်ဒီဘဝမှာပဲညှို့နွမ်းလို့ပြီးသွားပါလိမ့်မယ်။နောက်ဘဝတန်ត្រာနဲ့တူတဲ့နောက်တပွင့်တိပန်းလေးပွင့်ဖို့ရန်အတွက်တိပြီးရင်သွားရမယ်ဘဝတန်ត្រာခရီးမှာပန်ရမယ်တိပန်းလေးကိုလည်းဝိပဿနာပန်းအလှလေးနဲ့မင်းတို့ဆင်မြန်းရင်နဲ့ရှာလိုက်ကြပါဦး။တိပန်းပွင့်နေဆိုတာတခြားမဟုတ်ပါဘူး။ဒေါပရိသတ် တည်ရင်ရေရေရင်ရင်တည်နိုင်ဖို့မတွေ့မဝေတည်နိုင်ဖို့မိမိရဲ့ဘဝတန်ត្រာခရီးနိဗ္ဗာန်ပန်းနိုင်ကိုရည်မှန်းရင်းနဲ့ပျော်ပျော်ကြီးတည်နိုင်ဖို့ရန်အတွက်နေဗန်းကိုရှာနေကြတယ်လို့နေဗန်းကိုပန်နေကြတယ်လို့တည်ဗန်းကိုလည်းပဲရှာဖို့ပန်ဖို့လိုပါတယ်မလို့ဘူးလားအဲဒီလိုများတည်ဗန်းဝင်တဲ့ဝိပဿနာတရားလေးဟောရင်ယုံနာမှာရှုမှတ်လိုက်မယ်ဆိုရင် ငါဘုရားမင်းကြားခဲ့တဲ့အနာဝဇ္ဇသုခအပြည့်ကင်းပါတယ်ဆိုတဲ့ချမ်းသာဒုက္ခမျိုးကိုစချောင်းစိတ်စိတ်လိုက်ပါချမ်းသာတွေကိုအကုန်လုံးစချောင်းစိတ်စိတ်ကွာတဲ့အဲ့ဒီစချောင်းစိတ်စိတ်ရင်ဒစိတ်လေးတောင်မှဟောဒီတရားအားထုတ်တဲ့ချမ်းသာကိုမမီပါဘူးဒါကြောင့်ဘယ်ချမ်းသာတွေမှာဘလောက်ကောင်းကောင်းဘဝတစ်ခုမှာပြိဿယ်တည်ရင်လည်းမတွေ့မဝေသေး နေလည်းပဲချမ်းချမ်းသာသာနေခွင့်ရတဲ့ဝိပဿနာဘာဝနာကိုကျွတ်မှတ်ပွားများပါလို့ဘုရားကအဲ့ဒီမှာမင်းရင်နဲ့မင်းတို့အားလုံးဘဝနေရင်လည်းနေချိန်မှာနေပန်းလေးပွင့်လို့လာကြပါစေဘဝတန်ត្រာကြီးကိုပြိဿယ်တည်ခြင်းတရားနဲ့ထွက်တဲ့အချိန်မှာလည်းပဲမတွေ့မဝေတည်နိုင်ပါစေတည်ပြီးရင်သွားရမယ်ကိုယ့်ရဲ့သူကတိဘဝနေပန်းတိုင်အောင်ရောက်မယ်လမ်းကိုလည်းညှော်မှန်းရင်းနဲ့တည်ပန်းလေးနဲ့ပွင့်အောင်က
ثبوت بابي مولا تبوين نه بايون نه لا مالا بنا بوين با املا كي لاي سو كو سيت ته ما مخان دا او انا بيا دي بولا سي دو تدي اپو مي ما خو به هي او ني غا مغو با ني كو سيت ته ما مخان دا او انا بيا دي بولا سي دو تدي اپو مي ما خو به هي او ني غا مغو با ني دابي بريداي ويبادنا ديا ميا اتوت تاي بوا ما كو سيت ده مخان تا ناي نا او بوا نوغران ني مجون ناي مولا كو سيت ده ما مخان تا او انا بيا دي بان و نين جاو سيت دو كا ياو ده سيت انا دي شي مي هو ين يوت ديا كا ني سد ده يوت ويدنا كا بي ده يوت انا دي شي مي ده كو سيت ده ما مخان تا او انا بيا دي بولا شي دو تدي اپو مي ما خو به كي او ني كا مغو با ني ايدي جيم ما مينو نلون دا ما تدي پٹھان سوره تدي نے سو سو سائ سائ يوت ديا کو کٹ ويدنا کو کٹ سيت کو کٹ نيا جا يا تباوا ديا ري ما کٹ ٹھا دے تدي پٹھان ديا اپو لي کھو ما ٹھا بے نے کي او ني ngو ما ني نے دے ميے يي ري بے کھان لئ مے اتت تا تي توا مے بے رو ما ايدي نوگلان دان جت کا ملوت با بو دے ہا لا ہا یا ويبدنا ي اجو ري پو ملا او لا ကိုယ်စိတ်ထဲမှာမခံသောအနာပြာတိပေါ်လာရှိသော
تدي أبو ميم كوبي أونيغا مغواني ويبدأنا بالو يامالا نعم لا ساي كما دايبو جما يدي مغانو بوى لغاني نسى كنا يعني كما ويبدأنا ديالي مدى تابي سوي لا ساي بي دا كادا دا مو نعم ميمي يو نيني لو نعم وداما ديوى نديا ديا مبو داو بي لاي بي سوي دا سي دادي مجا لغانا مو مجا جاي يا سايني نعم مدى ديالي هوري يونا نعم اكو مالاي ما بولو نعم لا ساي كما دايبو ام ياي سيميا تدي دابي شو ما سيبي ديا جيدو مدوي مدان اشي شاندي ديبان بويني ديادو اولي تدي ليني ميان ديا ميسن بريده توي توي وي وي اوغا هكا يونغا يانغا ني مدي روبو ري دايا بوا نيبو يان دوا اتي دوكاري شايا دلو بريبوغا دوكاري دوزان خانزا جا دلو انانيا دوكا جويكيني نيدي واري ياو نيجا دلو أناوزا دوكا أبيكيني كنداغوني نادبين دريجيلو تيلا ويبادنا بيزو أو شاييني نيباني لا ديباني لا يوي نبوين لبانيغو بانييني اللا بيائنيني دوراغاوني بيجاوازي تلاو بيجينا با بوين داراو دنائي سنغامني سونيدي مايكارو تروچيني مغاومو دودو تيكليني يو ميناني دنالو خوبي شما زيوالاو جانو ميناني هلا Dede dan duda bode na dune dawa dama dede na avina dana se de na da duda dudi bada ta tara odia nala aja bare nyara gara ma bang dura gong do domi ten dura gong a bang do di duda bode na dana dina dama di pinya ne sa shen do Udoda abhya abhyago biswanda mudo bhyashen kolom yaji ii Tandika u atha undo ma di di da da sen khanga hoja ato Ima dhamma di dana bhadi sura dhapwe bhaun la la le lo Miyamadu ye soyo zaga shive shija tole Shindom ya bhya hoja re diyane bhyoyeno Napwe bhaeno pula vare sura ajao Logare dhamma nawa shivi ho jare idiya didana rom yako Tune dhuva kao swayo di na jya jya gom yidi pshiwe Abhinanana se di na alone da shwela vam yap vanta abhidi pshya jya gom leya Abhinanana se di na hori goro Padama uzo nile pshite Tiyali gong aru goye ye mo mo ta do do ne Twe kho malalu la mi baare Amali saare ni mawe ngaru go Vibadana ne tu lai piyami lo Tiyaga loje na damyo yara ga damyo Loje na ne yara matai sai ne adwa jau Mana bhano mi zima goye bhai mai do vavi malaro vavu lo Sita dwi cha ye ne miya piyantwa jaya me soyem Khamyaro gale loje na maya lo saite ro aloma bhi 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 me Hari koro gale dhide ya ga dhini ma ho gwa shayene Dau dango mami ao se da ya ra ga damyo Diya ho gwa go na le ao sha dwi ya ga damyo ne Toro li le se bhan duwa ne mola vavi Tha jau jai jai ma jai jai Dodo ma dodo si si ma si Manabhan du bhabya ho omale elo Mandapa yame akwiri uwe sithema piyanga piyo Jine ne sikaliri piyanga uwe Aumali mandapa no la omawe lo sithati piyene Jiji lele jiji nana wamya wanta abidi piyaja goleya Tadu tadu di tadu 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 lo khoda Tura gong tumya laung doye kaumya de tujo tango Adhata dung jay dung wa nung yang haiwe Kao swamatwe chuyen lai cha ligo ya tadi